C'est bien. Namo Tassa Bhagavato Arahato Namo Tassa Namo Tassa Bhagavato Arahato Namo Tassa Namo Tassa Bhagavato Arahato Namo Tassa. Dinalo, Mingala. India and town, Nasapi, Alabai, Konaya. So Dinala Zoe, Abu to the Senapama, Moha, Musay Nababu Ababi. Moha, Musay Napa. Hari Moha Musay Nababu, Pisidana, J. Moha, Ne. E Rika Do Ano Jan Pa Le O Jinsa Sobilo Limushide Moha Dina Madibu Ahirika Koko Tamunta Nota Pound and Yusango Odessaga Lo China Lomde Madido Koko Tamunta with a Dukan Dokan Makoyabu Sing a Chandago Magoyabo Loga in a Mia Channel me the money that sing it. Loga Machida Luriga account Tendaya Anoa, the money team, Macon of Penny that day. Macon of accounting Coco Damuntabe, Fountain Bimuside there, Lotina Loda. Take a look down, no, Louis in Never. Account so good to get deep in Coco Damu Tale Soye. To make another Zala Doka can move. Pido, the things allowed there, Doka Canima Hobo, a joke and so can a better can be of the Dumaloma, Mahobo. I made only Jade. Only Jade Pogo, you did a come on, no? Paja looked at the Jai Bono, the more Arigano Odessa, the way can Tamashi, Naye, and Luline, to do Peter, Mammy. Every machine on the breathing in Pidam Hobo, who must was a Robas or Nudia. Robas or Nudia, Mana Ezido, Tarina. I don't what a sign of Pida. I don't between people with people. I got the young Madapo in the Swing, Aloa and so. Mimia Gilida, do, Yadi. I young Jango, Canada Pogo, Mamma, and even Ogo Namutabe, Bound and use a reduction at the Shida. I am a mere hundred Malone, basically paid, now we paid. We know Bruce the Bawa, no, Ogo Tinchito Miana. I own a Madrid the Lugano Tiami Melu on the Twitter Kama, Lugon, Chipo, Melo. As well, I own a that be Logama, Flamota de Amonishide. Yashing a amount of pocket water,
Second Udabadi, Yana Udabadi, Pinya Udabadi, Wisa Udabadi, Alobo Udabadi. Second, Yamesi go, the Madine, Quintila. Yana, Amana, Dila Bali. Pinya, Da Gudu, Da Gudu, Da Duka, Da Duka, Da Gom, Da so, Pia Chana Dila Bali. Wisa, Amalo Zajam, Mashido, Alobo Alin, Mina Bali. That's when you do my nemesis or she do. Chemistry, chemistry, a limation, Mauna Babe. Nemesis, a limation, Mauna Babe. That's why can walk in a book reading that one, no? Nemesis, Mauna, chemistry level, Namia, on loaded chinky, loaded a young local machine. And Novas on Pitty McKinley, others on Pitty McKinley, more on Pitty McKinley. Chia. Loka amount jazz it a yari, she is 7. Loka go amount chana. Amount jazz it. Loka no is so ye, Tata Loka, the sheep drawer alone by. We don't all gather Loka, the sheep drawer needed via body. Needed the PPA.ပြီးတော့ရှင်တန်တဲ့ပုံကိုယ်တွေကိုပဲဖြစ်ဖြစ်အမှောင်ထဲကိုရောက်တောင်းဖို့ပြီးအဲ့တော့အမှောင်ထဲရောက်ပြီးဆိုရင်ရှိနေတဲ့ပစ္စည်းဥတော်မှာမမြင်တော့လေချက်ချင်းယူလို့လည်းမရတယ်လို့ယူတဲ့ကောင်မှလည်းအမှားမှန်ပြီးမှားကုန်တာဒါပေမဲ့အမှောင်ထဲမှာနေတဲ့ပုံကိုယ်ကတော့အမှားကိုအမှားလို့မထင်တဲ့အတွက်သူလည်းပစ္စည်းအမှန်လို့ထင်နေတယ်တကယ်လည်းအသုံးချတဲ့ချိန်မှာမှားနေတယ်ကြည့်ရအောင်လောကအမှောင်ချတာသို့မဟုတ်Loka ma amount jazzy ya Lebushi. Lebu. Sepoi. Ludari job is a weapon. Right side of the women people being Nedri, Bimari, being a bear bomber down, similar people, Ludari, cases certificate, or Brahmagavase, Julia Gavase, or Tadia Gavase, or leader from the new king. Lurina Lipa below the Atago, she didn't be Sego Panditina lays or Sego Pandita Bobo Regina, Anna Medal. Anna Attachido. Attachido. Not a pure idea. When not that do, either Messia Miata. I will eat that Messia Miata. DPC also are နိုင်ငံပဲပြောပြောဘာပဲပြောပြောသူများရမှာကိုလက်မခံနိုင်ဘူးပြီးတော့ကိုကလည်းသူတို့မပေးချင်ဘူးအဲ့ဒါအတားကြည့်တယ်အိတ်တံမစ္စရိယကြည့်တဲ့ပုံကိုယ်ကစစ်ကိုဖန်နေတယ်ဒါပေမဲ့လောကစကားနဲ့ပြောဆိုရင်အိတ်တံမစ္စရိယကြည့်တယ်လို့ပြောနားလည်ဘူးလေဒါဓမ္မစကားကိုအဲ့ဒါအာနာမဲ့တယ်လို့ဟာစစ်ကိုဖန်နေတယ်ရှိတယ်အဲ့ဆိုရင်အာနာမဲ့တဲ့ပုံကစစ်ကိုဖန်ပြီးဆိုရင်ရလာမယ်ရလက်ပေါ့နော်ဘာရမယ်ဆိုရင်မငြင်းငြင်းဘူးတဲ့မငြင်းငြင်းဘူးဥစဉ်ကြည့်ရအောင်အာနာမဲ့သူကအများမဟုတ်ဘူးအနည်းဆိုငြင်းငြင်းမှုမရဘဲနဲ့ဒုက္ခရောက်သူကအများဆိုအဲ့ဆိုရင်အာနာမဲ့သူကအရာရှိဆိုရင်တော့မအိုချိုးသူဆိုရင်ငြင်းငြင်းမှုမရတဲ့ပုဂ္ဂိုလ်ကပြည်သူဖြစ်သွားတယ်ကြည့်အောင်ဦးဇင်းတို့စစ်ပွဲလူတိုင်းလောဘဖြစ်ချင်တာမဟုတ်ဘူးဒေါသဖြစ်ချင်တာမဟုတ်ဘူးမောဟဖြစ်ချင်တာမဟုတ်ဘူးဒါပေမဲ့ဖြစ်ရမယ့်အကြောင်းတရားတွေကရှိတယ်အာနာမဲ့တဲ့ပုဂ္ဂိုလ်တွေကနိုင်ငံမှာရှိတဲ့ခွင့်ပြုအားလုံးကိုပိတ်ဆို့ထားခဲ့မယ်ပြီးတော့အဲ့ဒီပုဂ္ဂိုလ်တွေကပြည်သူတွေထဲမှာဝေဖွားလာတဲ့သာသမီတွေကိုစစ်သားအဖြစ်သိသိမဲ့စသည်ဖြစ်ပေါ်လေသူတို့သိသိနေတာကိစ္စမရှိဘူးညဉ့်ညံ့မှုမရှိဘူးဆိုရင်အသေးပြောက်များတယ်ပြီးတော့အကျိုးကံများတယ်လို့ပြောတာအဲ့ဆိုတော့ဗျာစိတ်ကိုဖန်တီးတဲ့ပုဂ္ဂိုလ်တွေသူတို့ကတော့ easy ပဲ
ဒါပေမဲ့လေအာဏာရဲ့အောက်မှာကြောက်လန့်ပြီးနေတဲ့ပုံကိုယ်တွေကတော့စစ်ကိုသွားတိုက်နေရတယ်စစ်တိုက်ပြီးဆိုရင်လေသေတာနဲ့မသေတာနှစ်မျိုးပဲရှိတယ်လူဆိုတာမသိအောင်မနဲ့ကြိုးစားနေရတာစစ်ကိုသွားမှာသိမှာပေါ့ဒါပေမဲ့အာဏာမဲ့တဲ့ပုံကိုယ်တွေတာသမီးတွေကစစ်ကိုသွားတာဟုတ်ဘူးညဉ့်ညံ့မုံမရဘူးဒုက္ခရောက်နေတဲ့ပြည်သူတွေရဲ့တာသမီးကတာစစ်ကိုသွားတာဟုတ်ပြီစစ်ကိုသွားပြီးဆိုမှဖြစ်နေတယ်သိကြမယ်သိကြမယ်တပည့်တည်းမဟုတ်ဘူးနော်ကျဲဟာခုတ်ပြီးဆိုနှစ်ကောင်ခုတ်တယ်ခုရကြိုက်ပြီးဆိုနှစ်ကောင်ကြိုက်တယ်အနည်းဆုံးနှစ်ကောင်နာမယ်ဟုတ်ပြီအမေဆိုတဲ့ပုံကိုယ်တရားမိတ္တပြေမဆိုတာနဲ့သားပဲဖြစ်ဖြစ်သမီးပဲဖြစ်ဖြစ်ကိုလာလဲဆယ်လပွားမွေးဖွားခဲ့ရတယ်ဒါနဲ့အားမြန်သေးဘူးဒီကလေးကိုလေပညာတွေတက်အောင်အသက်တွေရှင်အောင်ယောဂတွေကိအောင်ဆိုတော့ယူဆနေရတာနေ့20လောက်ယူဆနေရတယ်အသက်20ရောက်တဲ့ချိန်မှာစစ်ထက်ဝင်ပြီးဗျာစစ်ဘက်မှာကြာဆုံးသွားလို့ဆိုရင်ဆုံးရှုံးတာပေါ့မြေရည်ဆက်လက်နဲ့ကြံခဲ့မယ်မိဘအဲ့သားကမိမမြူသေးလို့နော်မြေရည်ဆက်လက်နဲ့ကြံခဲ့မယ်မိဘတကယ်လို့သာဗျာဒီသားကိုဒီလိုစစ်ပွဲမှာသိခွင့်သာပေးရမယ်ဆိုအမေကပြင်မဲ့ခံပြီးဘာလို့မွေးမှလဲသူရဲ့အိမ်အောင်20စာတောင်းနေရတဲ့ဒီချက်မှာဒါပေမဲ့လေလူတွေကိုပဲအာဏာမဲ့တဲ့ပုဂ္ဂိုလ်တွေကအတ္တကြီးဆိုတာနဲ့သူတို့ရဲ့ဘဝကိုတည်မြဲအောင်ကြိုးစားတဲ့အနေနဲ့စစ်ဖို့ဖန်တီးလိုက်တော့ဖြစ်တယ်ပြည်သူတွေလည်းငြိမ်းချမ်းရေးဘရောမှာမရတော့ငြိမ်းချမ်းမရတဲ့ပြင်ကြံခဲ့တဲ့မိဘတွေကလည်းပဲပူလောင်ပြီးကြံခဲ့တယ်လို့တည်သွားတဲ့ပုဂ္ဂိုလ်လည်းပဲကြောက်လန့်ပြီးတည်သွားတော့တည်ပြီးတဲ့တော့မှအပယ်ရောက်အောင်မှကြံခဲ့တဲ့ပုဂ္ဂိုလ်ကတော့ရှင်လက်လက်ကြီးရကြတာဘလို့ဝမ်းနေစရာကောင်းတယ်အဲ့ဒီလိုမျိုးအဖြစ်တွေများလာတဲ့အခါနိုင်ငံနဲ့လူမျိုးမငြိမ်းချမ်းသေးသေးယူအဲ့ဒီနိုင်ငံကြီးပွားစရာချမ်းသာစရာအကြောင်းမရှိဘူးကြီးပွားချမ်းသာစရာအကြောင်းမရှိတဲ့နိုင်ငံမှာနေတဲ့ပုဂ္ဂိုလ်တွေကိုကြည့်လိုက်မိဘကိုဘယ်လောက်ဖြစ်တယ်ပြောချမ်းသာခြင်းအဝေးကိုသွားတာလေဘယ်လောက်ပဲချမ်းသာခြင်းလို့နိုင်ငံကိုတိုးတက်စေခြင်းလို့ပညာကိုတက်အောင်သင်တယ်အာဏာမဲ့တဲ့ပုဂ္ဂိုလ်တွေကနေရာယူထားတာဖြစ်တဲ့အတွက်သူတို့ရဲ့ပညာကိုနိုင်ငံနဲ့လူမျိုးတွေအသုံးချလို့မရဘူးနောက်ဆုံးတော့ brain drain ဘုံတော်မျိုးစိမှုတွေအများကြီးဖြစ်ပါတယ်ပညာတတ်မှန်တယ်များနိုင်ငံခြားမှာသွားလို့စားတဲ့အတွက်ရတဲ့လကဆိုစလားဘိုးကတော့နိုင်ငံတော့ကြီးပွားချက်တာကြံခဲ့တာပေါ့နောက်ဆုံးတော့ဗျာဦးဇင်းတို့ရွှေဘုံဘုရားရှိမှရှိနေတဲ့ကြံဖက်စစ်တော့ပဲရှိတယ်လူရဲ့ဘဝကဘာဖြစ်လို့ရွှေဘုံဘုရားရှိမှရှိတယ်ကြံဖက်လို့ပြောတာလဲဆိုတော့နေတွေမှာရှိနေတဲ့ကြံရည်ဆိုင်ဆိုတာလေဘာဖြစ်ပြောကျဲကိုလိုလိုကိုရနိုင်တာမဟုတ်တော့တို့ကဒီညစ်ပြီဆိုရင်ပြောင်းညစ်ချင်မှညစ်မှာအဲ့ဒီညစ်ထားတဲ့ကြက်ဖက်ကိုပြစ်ချနိုင်ရင်နွားစားရင်စားသေးတယ်အရသာရှိလို့ဒါပေမဲ့ရွှေဘုံဆိုတဲ့နေရာကိုရောက်လာတဲ့ကြံရောက်တဲ့ပုံပေါ့ဒီကြံကုံသွားပြီဆိုရင်တွားယူဖို့မလွယ်ဘူးလေအဲ့ဆိုမြတ်မကညှစ်ထုတ်ရတာဘာဖြစ်လဲအဲ့ဒီကြံဖက်မှာအနက်လေးတောင်မကြံဘူးပြစ်လိုက်တယ်နွားနန်းတယ်မရက်ဘူးဒီတိုင်းပါပဲတဲ့မြန်မာနိုင်ငံမှာအာဏာမဲ့တဲ့ပုဂ္ဂိုလ်ကြီးစိုးပြီးတော့လေစီဝါကြီးဝါရောလောကကြီးအုပ်တဲ့ခါမှာညဉ့်ညံ့မှုများတဲ့မိဘတွေကစစ်ချက်ကိုထက်လို့သေသွားမှစိုးတယ်ပဲသာသမီကိုပြင်ရအောင်သိနိုင်ငံကပို့လိုက်တယ်။ပုံမှန်တော့ပြင်ရမကောင်းတဲ့နိုင်ငံကတော့သင်ပြီးတယ်။အော်ကိုယ်စီမှာရလာတဲ့ပစ္စည်းဥစ္စာကိုကိုယ်နိုင်ငံတွေမတော့ဘူး။သူများနိုင်ငံတွေသုံးတယ်။တက်လာတဲ့ပညာကိုယ်နိုင်ငံတွေမသုံးဘူး။သူများနိုင်ငံတွေသုံးတယ်။အော်ဒီလူတွေလေနိုင်ငံကောင်းလို့စစ်ပွဲတွေရန်လို့အာဏာမဲ့တဲ့ပုံကိုယ်တွေအတိရလို့နဲ့ညွန့်လင်းနေနောက်ဆုံးနိုင်ငံခြားမှာနိုင်ငံသားခံယူရတာသာသမီမွေးပြီးတော့လေနောက်ဆုံးတော့ဗျာအဲ့နိုင်ငံမှာပဲတည်သွားတချို့စင်ပြန်လာတယ်သူတို့ပြန်လာတဲ့အချိန်မှာဆိုပါပြီကိုနေပြီခုနကနွားတောင်မနှဲလေကြံဖက်လို့ပဲနိုင်ငံမှာရှိတဲ့လူတွေသုံးလို့မရတဲ့ခန္ဓာနဲ့ပြန်လာတဲ့လူတွေဖြစ်နေတယ်စဉ်းစားကြည့်အမေတယောက်ကသားကိုသတ်ခိုင်းဖို့အတွက်မွေးပေးတာမဟုတ်ပါဘူးအသက်ရှင်ဖို့အတွက်မွေးပေးတာဒီအဲ့ဆိုရင်ပြည်သူတွေအတွက်အမှောင်ကြားစေတဲ့အရာစစ်တယ်ဒါပေမဲ့အမှောင်ချပေးတာလို့လေအာဏာမဲ့တဲ့ပုံဒါနဲ့ပြည်သူတွေဟာဒေါသမဖြစ်ခြင်းနဲ့ဖြစ်ရတယ်အဲ့ဒါမဖြစ်ခြင်းနဲ့ဖြစ်ရတယ်နိုင်ငံနဲ့လူမျိုးငြိမ်းချမ်းနေရင်တရားနဲ့တရားပြောစရာမရှိဘူး
essence ကြည့်အောင်စစ်ပွဲဒီဒီကဘာလဲဆိုရင်ဒေါသပြတ်တယ်မကျင်းတဲ့လို့တိုက်ရတာပေါ့ကျင်းနိုင်ပဲတိုက်မယ်ဒေါသပြတ်တဲ့ပြင်လာမယ်အောက်မှာအိတ်တာပြီးတော့မစ္စရိယဘာဖြစ်လို့အိတ်တာဖြစ်တာလဲနံပါတ်1ဒီမခန္ဓာနံပါတ်2သူတို့ရတာကိုကိုယ်စိတ်ကလက်မခံတာနံပါတ်3မရစေချင်တာဟောတကယ်လို့မြင်ရတရားလေးပါရေးလက်စားတဲ့အခါမှာဘာသာလက်ဆက်ကလာလိုက်တယ်ကိုယ်စားအော်ဟောလူငါလူကြီးများတက်ခဲ့တာပဲနောက်တော့ရအောင်ပါကကြည့်စိတ်ကကောင်းရတခုမှမပေးဘူးဒါကနေအိမ်ထောင်တဲ့မဟုတ်သေးတဲ့သားပြောင်ပြောတာအိမ်ထောင်တဲ့ဖြစ်ခဲ့မယ်ဆိုရင်ကြည့်နံပါတ်1သာသမီတည်ဆုံးတဲ့မိဘပဲနိုင်ငံမှာကျန်မယ်နံပါတ်2မုံဆုံးမတွေကျန်မယ်အော်အဲ့ဒီမုံဆုံးမသာသမီရှိမယ်ဆိုရင်မိဘမဲ့သားတွေကျန်မယ်ဝမ်းနဲ့ပူဆွေးမှုတွေရှိနေတဲ့လူပြောင်းမှာတော့ကပရိဒီဝါများနေတဲ့အတွက်ဥဒုဖြစ်ဖို့မလွယ်ပါဘူးခင်ဗျာအာနာမတက်ဖို့ကိုလည်းကြောက်နေရတဲ့အပြင်တည်သွားတဲ့သားအတွက်လည်းပဲဝမ်းနဲ့ပူဆွေးနေရတယ်ပြီးတော့တည်သွားတဲ့ယောက်ျားတွေဝမ်းနဲ့ပူဆွေးရတယ်တည်သွားတဲ့အဖေအတွက်ခေါ်စရာအဖေမရှိပဲလူလောကမှာမျက်နှာငယ်နေရတယ်တဲ့အဲ့ဒါရှားကြမို့တော့အဲ့ဒါမျိုးဆွေကိုကိုစားအဲ့ဒီတော့အဲ့ဒါမျိုးဆွေကိုကိုစားကိုလွှမ်းမိုးသွားတာကတော့ရှားမဟုတ်ဘူးမောပါမောပါသူ့အနေနဲ့လူကိုပြန်စမ်းကြည့်ပြန်စမ်းမယ်လူကိုအသက်ရှင်ခွင့်ပေးရမှာလူတက်ပြန်မှာမေးကြည့်ပါလားဘုရားဝါဒရှင်နာမနဲ့ပါဠိဘာသာဝရမိတိကဗမာတိတရှိတော်တားပြရမဟုတ်ဘူးအသက်ရှင်ခွင့်ပေးရမှာဒါပေမဲ့တရှိတော်ကိုတက်ပြတာအော်လုံးတင်လို့တင်နားလည်နေမောဟလာတော့အပြည့်လေအာဟိရိကနောတ္တပါကိုယ်ကိုလည်းတမုံထားသလိုပြည်သူလည်းတမုံထားဖို့အာဟိရိကအနောတ္တပါဒီလိုက်သိတဲ့မသိတဲ့တွေတဲ့ကိုယ်ကိုလည်းတမုံထားသလိုပြည်သူလည်းတမုံထားကိုယ်ကိုတမုံထားတာအပယ်သွားမှာပြည်သူတမုံထားတာကညဉ့်ညံ့ကိုပေးခဲ့တာအဲ့ဒါဘာဖြစ်လဲဩဒေသာလောက်ချင်တာလောက်တာဘယ်လိုလဲဆိုအာနာမဲ့တဲ့ပုဂ္ဂိုလ်အဲ့ဒါကြောင့်နိုင်ငံနဲ့လူမျိုးမှာအာနာမဲ့တဲ့ပုဂ္ဂိုလ်တွေကြောင့်အုပ်ချုပ်ခံလူတန်းဆိုတာတော့ပြည်သူများဆင်းရဲတာပဲဆင်းရဲတဲ့ပုဂ္ဂိုလ်တရားချမ်းသာမှုမရှိတဲ့လူရဲ့ဘာသာရေးခေါ်တဲ့ကုသိုလ်တော့ကိုလွယ်မဲ့ထင်လို့လားလူဆိုတာလေအတွေ့အကြုံများလေလေစာနာတဲ့ကိုရစ်စာတရားများလေလေပဲဦးဇင်းတော်ကလေကံကောင်းဖမှစွာနဲ့နေမှာမွေးကလာမှတ်ပြီးမယ်မြို့မှာကြီးတယ်ဒါဆရာရဲ့ကျေးဇူးလည်းပါလာပေါ့လေဦးဇင်းစနေသားလာဘယ်ကနေပြီးတော့ကျန်ကုန်ခေါ်ပြီးတော့ဆရာတော်ကမွေးစားထားလိုက်တဲ့အတွက်ပညာရေးကဏ္ဍမှာခက်ခဲဆိုတော့မကြုံပါဘူးကိုမသိချင်းရင်မသိရုံမရှိတယ်ဒါပေမဲ့သင်ရမယ့်ပြေးကအများကြီးရှိနေရောတိုင်းနဲ့ပြည်နယ်14ခုမှလည်းကြည့်လိုက်စစ်ပွဲပြည်တဲ့နေရာတွေမြို့မှာရှိတဲ့ပုဂ္ဂိုလ်တွေကစက်တန်းကိုမတည့်ချင်လို့ကျူရှင်ထားတာမှပြေးနေကြတယ်နေမှာရှိတဲ့လူတွေစစ်ပွဲကြောင်းမှနေတဲ့ပုဂ္ဂိုလ်စက်တန်းတက်ချင်တော့လို့ကျောင်းသွားချင်တာသွားလို့မရဘူးကြီးစံကြောင်းမှသွားမှာပေါ့ဟာထမင်းတာလက်မှန်မစားဘူးဒါကြောင့်မြို့မှာနေတဲ့ပုဂ္ဂိုလ်နည်းနည်းစာနာဖို့လိုတယ်ပညာဆိုရင်မသိခြင်းအလုပ်ဆိုမလုပ်ချင်ဘူးနေမှာတော့ကြည်လိုက်ဦးဇင်းသွားဖို့တယ်ကြာသွားချင်လို့သွားတာတော့ဟုတ်ပါဘူးဒီလိုမှသင်နေအောင်သင်ပြီးနေပါလားပေါ့နော်အတွေ့အကြုံတွေကို share လုပ်တာပါလူတွေရောက်ဖို့မလွယ်ဘူးဒါပေမဲ့ကြုံမှုတဲ့လူတွေရှိတယ်ဆိုတာကိုမသိရင်ကရုဏာစာရတဲ့စိတ်ကိုကြီးစာတဲ့တရားပေါ်လာမှာမဟုတ်ဘူးမြစ်ကြီးနားနဲ့ဘုံဘောပေါ်ဖို့လည်းသိတယ်မြစ်ကြီးနားနေတော့ဘုံဘောဆင်းတဲ့အခါမှာလေးနဲ့ဆင်းမဲ့နဲ့ကားနဲ့ဆင်းကြည့်3-4နာရီမောင်းရတယ်အဲ့ဒီနောက်မှလူတယောက်မှမရှိဘူးလူတယောက်မှမရှိဘူးသာပြောရတာဗျာရွာတွေနဲတာမဟုတ်ဘူးရွာတွေအများကြီးမှအများကြီးအိမ်တွေအကောင်းတွေတန်းကြောင်းရှိတယ်အဲ့ဒီရွာတွေအဲ့ဒီမြို့တွေမှာလူတယောက်မှမရှိဘူးဒါဆိုတော့ကိုရှာလာလို့ရလာတဲ့ပစ္စည်းဥစ္စာနဲ့တိဆောက်ထားတဲ့အိမ်မှာနေမရှိဆိုရင်အဖြစ်ပဲဆုံးရှုံးဝင်အများကြီးကျန်ပါတယ်
in Shata, the Sanisa of Shata, the Pisigo. They are simply done to Tobiaki. People look at the woo, don't social today. One chiba. And I hope you might be able to teach again. Pay mentally, don't have them, Yimmy money. Some of them is she would, whom my sons have shoes. Take his sons and she da. He must not have shoes downtown of Yadi, my daughter blue on summer. Teach it, you might need to be. Young one needed to be, many money needed to be. Through taking in the Sanabia, taking in the Sanabia. Whom my Sanabia would be there. Sanet, sunset of Nemo will do. Look, kitchen to be cheap. As a more I got about all this. Yaman the Yan. That's my mother, all that either Mr. Kusa Pila. That Anna made a Bogori Pila, no? Any Anna made a Bogori, Alman need a Bogori, cheap, Piduri, by them. Doga Chia bit there. Toka, Bari, Diwa, Joka, Domnana, Uba, Yada. Toga, Swindia, Jamia. Really what? Muria, Babylon, not be Muari. They, you know, the people, 2 Gambian and do around you. Going did it, say how much. But only thing was being told me. He do it at the end, but we might be the novel. Took on the novel on it. Sell alone to a tree at the time of thing and the didn't say the thing and the don't we had a time of me as you don't let you do it and who like it. She don't do that, let it die. Bottles out my day. As a baby, Doka, who's in a book on Domna, say a singer. Chang 2 only. Ubaya, depression window, sit yoga, pick on her. Tala Pidu can there, ya. Tala Anna made a book with Penny, ya. That's a really a chapter about it there. Loba, look at the number of Muzni, Mamola, this is in Suja, Dokan Yama, Yomi. And then I had to put you what channels in the story. Among people, 6 so the amount the amount only. See that. More I got the papers, obviously, more about it, dollar, Mr. Kukusa, dollar about it, more than dollar better about it. Dream, take a jump. I don't know when a penny that say what the poor, Yans and down, Michelle. I don't know, looking at 9 years to 10. 9 years, 9 years go well do it. Little 9 mile, I was a long 9 years. The do what government machine routine. Oh, civil there is a go on the job to do tomorrow. And Nangan Gene, Nangan and Jibu quite that. Nangan ye, Nangan ye. I wouldn't think it a chance change my one. Oh, yeah, my girl in the deed of your young girl. With the Dura, Dika, Loba, Dota, Moabu, such a yard. Ladies and a boama, so you go down in Yanni, but sit in the door. Manabo, young machine of the Dibu, say on Beta Dida, must say on Beta of your name. Come in along with Chavanelli. Then Nathan Yao, a good one, chop land in the book and Yashi. Arabu, who's a busy dinner. But Nanga below it, Nanga the mother down. Nanga ye, ma. I don't think it's a politics to do it. Nanga ye. I say Nanga the mother, politician. Nanga the mother. You know, John the chain one day, say I have your England, say I have your Nanga ye go, but Roman sing with Nama. We don't Nanga the mother, but Roman. So complicated. They should treat it. But you know, there's a lot of good data. Me do, I know, Chono Mari, can she there, you know, at the inner she there. Then the mama. Camelo be along, my idea. And I will go and years ago, and the mind. You know, why the mother father doesn't do to me. And here, she did. Know that. Ida, Messia, Ira, Okosa. Ira, Moha,
Ahirika being no tapa Odessa. Tochi. Long should 3 days soda. Dova Lonamo, think can I move? TB seen a better to do Java Mambo, Lula. May I sit in Lula, Yazina, Messia. Through Yamabi and Naku, socially, Cocosa. As in, Moha, looking at the Logan. Logan noted to Messinago, Coco Damunago, Power and Yusago, Logan, so complicated. They should tweet at it. That was a boy I didn't want to mention it. They never found it. That they people do it, no? That's a little pony thing to it. Pass up your money. You should go to it. Who you do it? Change up from that. Who you pass up your money? But they may be your money. They may not change. Do it, they may not change. They can do you. I mean, they can help. Chin they will market. Yen Muro, Luginelli, Canada and Liban Yoga now Canadian in Jean of Wujida. And then I know my network, no? Oh, Jimmy, 9 years. 9 years do that. People all the same. 9 years. 9 years, 9 the one Sunday. 9 years into the Sunday. Jiwa Lumuye, SMB Alundi, Idu Wine. Raja, Nanga Yigo, Idu Yokanshi. I don't know if you're there. That's what I call it. The Ashi there. Apri Hania. Apri Hania. They are on a bank. Two leader with a Garap Nabo. With a lima, so we are hold it. And with a limo, yes, you. The physical down here. Empathy. Yeah, Nanga is John Tomba. And I know you're not moved. Uzua, Nanga the moment to your Nanga is equal. No, keep to your lower order more. She had talked a bit or to dominate. You hear about it. Nanga is equal. Nanga is equal, same with that. Toka, so in the other channels, they are fear and worry for no. Taking in a job, what do you make? You never did about it. Be up by it. Muyame, Usuyame, Udokayame, say the Koyame, doesn't depression women. Ah, you said go. And I made that Runa Mudia Ubeka Linongo, they know what. I want to use that. To me, those are the Chema. What the other and Salis, other than Salis, Bogo use that. The Tom and Salis, Bogo use that. What the other Salis and other than Sani, 1 year ago. The one I say, near the ball. Ludica, Buduma gives I do, put me to Sally body. I need to make a Buduma to die a connection. Ludia gives I go, to the gives I, as a man, to the gives I could have used as a ball. The other man shot on you. And I jowl. Within say, I feel good at Sally Bono. Within say, I'll be always in Pogimo. Always say, I all of your man. Lubona. The Peter Hensel. Manchester, say, don't worry, that doesn't mean no worry. Uzia, say, you come, commanding and confident. Grandma will tell you that. Grandma, you say, start young people. But you know, Mama, job. They get Mama, job. And maybe Mama, job. Don't worry, that doesn't mean no worry. Masoi Banekwa. Masoi Nebura, Piums and Nebura, Moho. Oh, on that. Did I be? Lurigani, Budu using my 8 attacks as a kind of Anna Chin, take Sana. Who's not looking at the society? The organization of the book, Anongo. We have to care of them. The road you said would do it. But like whom you were putting Mulutina. Or as I look at us, I think you are not going to be telling you, Macan and Masan and Magan and Day. Oh, Pio Yadasuya. I'm new to the same Sweezy. That was the people who did it. I don't cook your 9 is equal to her. If you do, Bola or a machine, the more we can a machine.
raga no de ya to mo loba doda mo ma ti yin phan ti man di phan ti ye tu lu le be chai dong lo mo ja pi me tu lu ma ti lo lo yin ne ma ti lai ma ti ba da naw ko so lo ma ya di lo pyo lai be naingan yi po chi ya naingan yi sit la chi chiဟုတ်ပြီနော်အဲ့ဒီဟုတ်တယ်မကြည့်အောင်အဲ့ဒီမှာအမေရဲ့အဖေရဲ့သားရဲ့သမီးရဲ့ရှိမယ်ဆိုပါစို့သားသမီးများတယ်မိသားစုနဲ့ထားလိုက်သားသမီး9ယောက်ရှိမယ်ပြီးတော့အမေရဲ့အဖေရဲ့ပေါင်းတော့9ယောက်ရှိတယ်အမေနဲ့အဖေညီးနေသေးတယ်၍သို့မဟုတ်မတက်သေးတယ်၍သို့မဟုတ် divorce လုပ်မယ်လို့ပြောနေသေးတယ်၍သို့မဟုတ်တက်တက်လုပ်နေသေးတယ်၍အိမ်မှာရှိတဲ့သားသမီး9ယောက်ဘာဖြစ်လဲတော့ကပြရတယ်အမေလာလည်းပဲတမျိုးအဖေလာလည်းတမျိုးဘာဖြစ်လို့လဲအမေကလည်းအာဏာပြနေတယ်အဖေကလည်းအာဏာပြနေတယ်အာဏာကြမ်းမှညက်နေတာကိုအာဏာအဲ့ဒါရှင်းပြောဆိုရင်အမေကိုလည်းထင်ကြည့်တော့အဖေလည်းထင်ကြည့်တော့ခက်တာကအဲ့ဒီအိမ်ကိုစုံပြီးသွားလို့မရလို့သာအဲ့ဒီအိမ်မှာပိတ်ကပ်ပြီးနေရဒါပေမဲ့ဒါ impression တောင်းသွားတယ်အာဏာမဲ့တဲ့ပုဂ္ဂိုလ်တိုင်းကိုဘယ်သူမှအထင်မကြည့်ဘူးဘာဖြစ်လို့အတ္တကြည့်လို့ဒါ egoism ခေါ်တယ်အဲ့ဒါဦးဇင်းတို့ဒီမှာကြည့်မယ်ဆိုရင်မောဟသိအားကြည့်တယ်လည်းပါတယ်ဒေါသအားကြည့်လာတော့အာနာပြန်လာအာနာပြန်တာမဟုတ်ဘူးအာနာကပြားတာလည်းမဟုတ်ဘူးအာနာဆိုတာတာဝန်ပြောတာလုံးပြရတာမျိုးမင်းတို့ငါဒီအာနာပြရတယ်လေဒီလိုမျိုးလုံးလို့ရပါတယ်ဆိုတာမပြတာအခုမဟုတ်ဘူးအာနာပြတယ်လို့များတယ်အခုကြည့်အမေရတယ်မျိုးပြတယ်မျိုးဆိုရင်အဲ့ဒီအမေနဲ့ဖေအိမ်မှာမရှိသေးတယ်လေသာသမီတွေလေစောနိုင်တယ်ပြောနေတယ်ပါနိုင်တယ်စားနိုင်တယ်တောင်းနိုင်တယ်။အော်အမေလာပြီဆိုတာနဲ့ငေါတော့မယ်။အဖေလာပြီဆိုတော့ငေါတော့မယ်။အတန်ကြတာနဲ့နေတော့ကြောက်တယ်။အာနာမဲ့တဲ့ပုဂ္ဂိုလ်။ဒါကြောင့်ဘုရားကနိုင်ငံမဲ့ပြောပြောသို့မဟုတ်တိုင်းတဲ့ပြည်နယ်ပဲပြောပြော we are like a family ။ဘုရားကပြည်သားဆိုလို့ပဲ။ပြည်သားဆိုတာပရမကတဲ့အိမ်တိမ်နဲ့နေလို့မရဘူး။စီးပွားရေးဘာနဲ့တော့လို့စားမှာလေ။တိမ်နဲ့နေလို့ကိုမရတာအဲ့ဒါတိမ်ကနေတော့နှစ်အိမ်တော့ဖြစ်လာရင်ရောအဲ့အိမ်များလာရင်ချက်ကွယ်ကျဲလာရင်မြို့နယ်ကျဲလာရင်ပြည်နယ်တိုင်းအဲ့အားလုံးပေါင်းလိုက်ရင်နိုင်ငံဆိုဖြစ်လာလေအဲ့ဒါ small family ခေါ်တဲ့မိသားစုတည်တည်ရနေတော့ bigger and bigger ကျတဲ့ကျပြန်လာတာကိုဘာပေါ်လဲဆိုရင်နိုင်ငံနဲ့လူမျိုးခေါ်တယ်အဲ့ဒီအမျိုးချစ်ပါလေဆိုတဲ့စကားပြောတဲ့ပုံကိုအာနာရှော့ကြအာတာကိုရှော့ကြပရတ်မြောက်ကြအာနာကိုမဲ့နေသေးတယ်ဒေါသတွေကြီးလာမယ်အိတ်တမင်းဆွဲရကြီးလာမယ်အခုကြီးလိုက်နေအာနာအောက်မှာနေတာကြာလို့လာမသိဘူးဘမလူမျိုးတွေအတာကြီးမှမသိကြီးလာတဲ့အတွက်ကာပါကင်ကိုတောင်မှဒါသူထိုးတဲ့ပါကင်နဲ့မှန်တာပေါ့သူကချက်ခရတဲ့သူအိမ်ဝင်ကိစ္စမရှိဘူးပြည်သူပိုင်းစီမင်းကခင်းထားတဲ့လမ်းပေါ်မှာရထားတဲ့ကားတရားပေါ်မှာသူတို့ပိုင်တဲ့နေရာအဲ့မှာပြဿနာတွေထားတဲ့သူထောင်ရရောက်ကုန်တာလေ။အော်အာတာကြီးမှမသိကြီးလာတာအာနာကိုမတရားသုံးရမယ်သူတို့တွေးတာအဲ့ဒါညဉ့်ညံ့ကိုတော့မရဘူး။ဒါ consequence ပဲ။အဲ့ဒါအမောင်းကြားစေတဲ့အရာလေးမျိုးနဲ့မှာတစ်စစ်ပွဲဘယ်သူဖန်တယ်လဲဆိုရင်အာနာမဲ့တဲ့ပုဂ္ဂိုလ်။ဘာဆုံးရှုံးလဲဆိုရင်ညဉ့်ညံ့ကိုဆုံးရှုံးတယ်။ဒါကြောင့် peace ညဉ့်ညံ့မှုလို့ပြောတဲ့ပုဂ္ဂိုလ်အားလုံးဒီအာနာကိုဖယ်ပြရတယ်။အဲ့အာနာရဲ့စัจ java ပညာပညာမရှိအာနာမဲ့တာပဲပညာရှိအာနာမမဲ့ဘူးအဲ့ဒါကြောင့်အင်္ဂလိပ်တွေကဒီအာနာသိမ့်မဲ့ခဲ့တာနေမွေးအင်ပါယာကိုထူထောင်ခဲ့တယ်သူတို့ပေါ့အရှိတ်ဘက်မှာနေထွက်တယ်အနောက်ဘက်မှာနေဝင်တယ်ကိစ္စမရှိဘူးဒီမှာနေဝင်သူတို့အုပ်ချုပ်တယ်လေအရှိတ်ဘက်ကနေဝင်တဲ့အချိန်မှာဆိုရင်ဟိုဘက်မှာနေထွက်တယ်နေမွေးအင်ပါယာသူတို့တည်ထောင်ဖို့ကြိုးစားခဲ့ပေမဲ့စစ်ဆိုတာလူသေးတယ်ဆိုတည်တဲ့ချိန်ကစားတော့အင်္ဂလိပ်တွေစင်တယ်တော့ကြည့်လိုက်ရင်အင်္ဂလိပ်စစ်တယ်လားမေ့ကြည့်ပါလားဦးဇင်းတို့နိုင်ငံသိမ်းတော့တာဂျပန်အတော့မှအင်္ဂလိပ်ကအရင်အင်္ဂလိပ်ကအာဏာမဲ့တာအင်္ဂလိပ်ပဲရှိတယ်ဒါပေမဲ့အဲ့ဒါမှားပဲဘလောက်ပဲဦးဇင်းတို့ဒီအိန္ဒိယနိုင်ငံကအစင်လုံးဝခေါ်ပြီးတော့ဗမာပြည်လာတိုက်လာတိုက်သူတို့ရဲ့ဗိုလ်ချုပ်တွေပါလာတာပဲလေချိတ်နဲ့တည်ရင်ချိတ်နဲ့တည်ရင်သူတို့လူတွေတည်တယ်လေစစ်ဆိုတာလူတွေတည်းလူမတည်တဲ့အရာဖန်တီးပါဒါပညာတတ်တဲ့ပုဂ္ဂိုလ်ဖန်တီးတာနဲ့
စီးပွားရေးနံပါတ်2စီးပွားရေးဖန်တီးလိုက်တယ်စိတ်ကိုဖန်တီးရင်လူသေးတယ်ဘယ်သူသေးလို့ဆိုရင်အာနာမက်တဲ့သူလည်းသေးတာပဲလေကိုမျိုးသေးတာပေါ့ကိုမျိုးလို့ပြောလိုက်တာနဲ့ကိုမွေးရတယ်မျိုးတဲ့မတွေးနဲ့အင်္ဂလိပ်ကအဲ့လိုမျိုးကိုသူတို့ပြောတော့အင်္ဂလိပ်ပဲလေအသိမခံတော့ဘူးအဲ့စီးပွားရေးကိုတော့ဖန်တီးလိုက်တယ်စီးပွားရေးဆိုဘာဖြစ်လို့စီးပွားဖန်တီးလဲမန်ဒီမွေးအတွက်လူတွေကမွေးမဲ့တာကိုလူတွေကမွေးမဲ့ရင်စီးပွားရေးဘလို့မှအောင်ဆန်လို့မရအောင်အဲ့ဒါကြောင့်လေစိတ်ကိုမဲလန်းခြင်းဆိုအင်္ဂလိပ်တွေစိတ်ကိုရက်ပြီးတော့စီးပွားရှာတာဘယ်တော့တော်လဲဆိုရင် premier ကိုကြည့်လိုက်ပါလားအာနာမဲခက်ထူးတဲ့ဆိုတဲ့အင်္ဂလိပ်တွေအာနာဖယ်ပြီးတော့စီးပွားရေးကိုလေလောက်တာတခြားမလုပ်ဘူးခြေတောက်နဲ့ဘောလုံးကိုင်းနဲ့ငွေရှာတတ်တယ်အဲ့တော့ဗမာတွေကအခုကြည့်လက်ထက်မှာတော့ကန်ရက်ကိုစဉ်းစားနေတယ်ပိုက်ဆက်ပြားမှရမှာတင်တယ်မွဲတော်နေတယ်ဗမာနိုင်ငံစင်းလေးပါလေနာမပြောနဲ့ဘာဖြစ်လို့အတားကြီးတဲ့ပုံကိုရှိနေတဲ့စင်းလေးပါပဲအဲ့ဒီမှာရှိတဲ့အမေအတားကြီးအဖေအတားကြီးဒီတိုင်းဖြစ်နေပါပဲအခုကြည့်ငွေလူစတော့ငွေမဲ့တာလေလူပြောရမရှိဘူးလားကြောက်ဘူးလား money can make everything ငွေအရာအမှဖန်တီးလို့ရတယ်ဒါ materialistic ပေါ့နော်ရုပ်ဝတ္တိသမားတွေပြောတဲ့စကားပါအချစ်ကိုငွေနဲ့ဝယ်လို့မရဘူးယုံကြည်မှုငွေနဲ့ဝယ်လို့မရဘူးကျင့်သားမှုငွေနဲ့ဝယ်လို့မရဘူးစာနာမှုငွေနဲ့ဝယ်လို့မရဘူးပြီးတော့နားလည်မှုငွေနဲ့ဝယ်လို့မရဘူးဒါကြောင့်မို့ insight အတွင်းမှာရှိတဲ့ peace ဉာဏ်ဉာဏ်မှုတွေ understanding နားလည်မှုတွေ compassion စာနာမှုတနာမှုတွေကိုငွေနဲ့ဝယ်လို့မရဘူးဒါပေမဲ့လူတော်တော်များများက 90% 90%ရာခိုင်နှုန်းငွေပဲငွေရှိဘာမှလုံးလုံးရဘူးပြောတာကိုအဲ့လိုမျိုးတွေးတဲ့လူတွေပဲဘာမှမလုပ်ငွေကိုဖန်တီးပေးတယ်ဒါပေမဲ့ငွေကိုတင်းမပေးဘူးဘာနဲ့ပေးရလဲစီးပွားရေးမပေးတယ်အခုကြည့်လိုက်အာနာမက်ကဥပမာပေးတာပေါ့နော်အာနာမက်ပါတယ်ဆိုတဲ့အင်္ဂလိပ်လူမျိုးတွေပြင်သစ်လူမျိုးတွေအီတလီလူမျိုးတွေကြည့်လိုက်စစ်တိုက်နေလားလို့နပိုလီယန်ဆိုကြောက်မှပေါ့ပြီးတော့ဂျာမနီဆိုရင်အစ်တလာကြောက်မှပေါ့အင်္ဂလန်ကြောက်မှပေါ့အခုစင်တက်ကူကြီးတဲ့စစ်တက်ကိုစိတ်ကူးနေတယ်အမားတွေဒါတို့စီဝတ်ဖန်နေတယ်ငွေအပြည့်လို့မရဘူးအဲ့ဒါဘာလို့လဲဆိုတော့စစ်တက်တာလည်း invade သူများနိုင်ငံကျူးကျော်ရတာပဲစီးပွားရေးဒီတိုင်းပဲခုအင်္ဂလန်တွေမှာစီးပွားလည်းပတ်လို့မရဘူးလေဗျာကိုယ်နဲ့တော့လူကြီးကတန်50ပဲရှိတယ်ဆိုအဲ့တန်50ပဲတောင်းနေတယ်တနေ့မှာပတ်စံတန်50ပဲလဲနေမှာဩဒါလည်းပေါ့သူများနိုင်ငံသုံးဖို့အတွက်လူရဲ့တန်း9000ရှိတဲ့အတွက်အနည်းဆုံးသူတို့ထုတ်တဲ့ပစ္စည်းတွေတန်းဆောင်သုံးရင်သူတို့မှဝင်ငွေကတန်းဆောင်ရှိတယ်တန်းဆောင်ရှိတဲ့အတွက်ဗမာနိုင်ငံရှိတဲ့လူရဲ့တန်း50ကတန်းဆောင်ထိုင်သုံးမယ်ဆိုရင်အေးအေးသုံးလို့ရတယ်50နဲ့ထောင်ချားစီတယ်ရတယ်တရားကိုတကြမကပေးလို့ရတယ်အဲ့ဒါလည်းတော့နိုင်ငံခြားစီးပွားရေးဒါ investment လို့သုံးတယ်ပေါ့နော်အဲ့ဒါသူတို့ကနိုင်ငံတွေးကိုသူတို့ကြည့်လိုက်တယ်အဓိကကတော့ဗျာnatural resource ခေါ်တာပေါ့နော်သဘာဝရေရနာပေါ်တဲ့နိုင်ငံတွေကိုအဓိကရွေးနေရှိတယ်။ဗမာနိုင်ငံသိကောင်းတယ်ဗျ။နိုင်ငံခြားကုမ္ပဏီတွေသိဝင်နေတယ်။ဥပဒေမခိုင်မာသေးလို့မဝင်သေးတယ်။အလွဲလုပ်နေတယ်လို့မလုပ်သေးတယ်။ဟုတ်ပြီစီးပွားရေးသမားတွေကပါစီးပွားရေးတွေကြည့်တာနော်။အဲ့ဆိုငွေမဲ့တဲ့ပုံကိုယ်တွေကပါဖန်ပေးရတယ်စီးပွားရေးဖန်ပေးရတယ်။စီးပွားရေးဖန်ပေးဆိုတာဆိုတော့ဗမာနိုင်ငံကိုဒီနိုင်ငံခြားကုမ္ပဏီတခုကလာပြီးတော့ invest ရင်းနှီးမြှုပ်နှံမှာပေါ့လေရင်းနှီးမြှုပ်နှံတဲ့အခါမှာသူတို့နိုင်ငံသားတွေပဲမခေါ်ချင်ဘူး။ဘာဖြစ်လို့လဲသူတို့နိုင်ငံသားခေါ်ရင် visa ကြေးပေးရမယ်ဒါ straight ကပေးရတယ်လေပြီးတော့နေဖို့နေရာရှာပေးရတယ်စောင့်ဖို့ကရှာပေးလို့ねပေးရမယ်ငွေကလဲတာမဟုတ်ဘူးအဲ့ဆိုဘာဖြစ်လဲကိုယ်နိုင်ငံမှာရှိတဲ့လူတွေပဲသူကခေါ်ခိုင်းတယ်နေစီပေးကြမလို့နှစ် state တွေပေးကြမလို့အဲ့ဆိုပတ်စံများတက်တာအဲ့ဆိုနိုင်ငံသားတွေခေါ်တယ်အော်ငွေဆိုတဲ့စကားနဲ့စီးပွားရေးလုပ်တဲ့ပုံကိုယ်တွေအဲ့ဒီလိုပါပြတ်သွားတယ်ဆိုကြည့်လိုက်နော်ရင်းချင်းဖို့ဆုံးရှုံးတယ်ရင်းချင်းဖို့ဆုံးရှုံးတယ်မှန်တာပေါ့ဦးဇင်းတို့ရိုးရိုးလုံးသမားတရားနဲ့ကြည့်အောင်သူများရဲ့ကုမ္ပဏီမှာအလုပ်သွားလုပ်နေလူတယောက်ပါအပြစ်မဲ့လဲဆိုတော့သူတို့ရဲ့ရင်းမှုတိုင်းကွန်နေရတယ်သူတို့ဝစား
ဘိုးပါဆိုဘိုးပေးရတယ်အထူးအဖြစ်ဒီရောင်းစင်တာတွေမှာထားတာယောက်ျားမထားယောက်ျား technician တွေမှာထားတယ်အမျိုးသမီးတွေကိုဆက်တယ်ကျောင်းတဲ့နေရာမှာထားတယ်အဲ့ဆိုဘာဖြစ်လဲ attraction ရှိမှစီးပွားရေးလုပ်လို့ဆင်ပြေတာအဲ့ attraction တွေတော့တမျိုးတော့ traffic နေတယ် marketing ဆိုတာလူတွေကိုပတ်စိတ်လောက်တာပါပဲအဲ့စီးပွားရေးလုံးမစီဒါမတရားတော့မပြောနဲ့စီးပွားလောက်တာစီးပွားရေးလည်းမောဟတဲ့မျိုးပဲပြီးတော့စီးပွားရေးဟာဒီကလောဘစီးပွားကဒေါသစီးပွားရေးကလောဘအဲ့မဲ့လောဘကိုထုတ်ထားတာကမောဟပြီးတော့လောဘကိုထုတ်ထားတာမောဟလောဘထုတ်ထားတာလည်းမောဟအဲ့ဆိုတော့ဘုရားဦးဇင်းတော်ငွေလိုတယ်နိုင်ငံဆင်းရဲတယ်ဒီညဉ့်ညံ့မောလည်းမရှိဘူးကိုယ်ဖေရလည်းခြေတော်ပြတ်နေတယ်လက်ပြတ်နေတယ်ကိုလိုကျွေးမှကြီးမယ်အဲ့ဆိုငွေကိုမမဲ့လို့မရအဲ့ဆိုသူတို့ပညာသင်တယ်ဦးဇင်းဗမာနိုင်ငံမှာလေမေးကြည့်တယ်ပညာသင်တဲ့ပုဂ္ဂိုလ်တွေဘာကြောင့်ပညာသင်တာလဲဆိုတော့အလုပ်ကောင်းကောင်းရအောင်အမှန်မှန်သိပြီးတော့ဘောအကောင်းဖြစ်တတ်ဖို့ဆိုဖြည့်တဲ့အဖြေတွေ့တဲ့ကြောင်းတရားမှမဖြစ်ဘူးအလုပ်ကောင်းကောင်းရအောင်အဲ့ဆိုဦးဇင်းတို့နိုင်ငံကတက္ကသိုလ်ကနေတော့ produce လုပ်လိုက်တဲ့ကျောင်းသားအားလုံးဒီငွေထဲဝင်သွားတာတူနေဘူးလားငွေထဲဝင်သွားတာနည်းမဆုံးရှုံးမှမသိဆုံးရှုံးတယ်ဘာဖြစ်လို့လဲနိုင်ငံခြား company မှာလုပ်တဲ့ပုဂ္ဂိုလ်တရားအမျိုးသမီးဆိုတော့ပေါင်ပြမှာပဲဆိုတော့စကောက်ဝါမယ်ဘယ်ထမင်းရှိနေဘလို့လို့ attraction ရှိမှာတော့ကြောက်ကြောက်ဆိုတဲ့လူတွေကမျက်လုံးကစားပြီးဝင်တဲ့လူတွေကိုမယုံမရှိတဲ့ကိုဖုန်းဆိုင်ကြည့်ပါလားအခုမောင်လေးခေါ်ရတာလည်းတင်တကြက်တန်တာနှစ်ကြက်ပေးခြင်းတာလေအမျိုးသမီးကတကြက်ကိုနှစ်ချက်ပေါ်ပြီးသုံးနေတာအမျိုးသားရမရဘူးရတယ်ဒီမလေးမနဲ့ဒီမလေးမနဲ့စီဝဲမှာလေမွေးမဲ့တဲ့ပုံကိုလေသူကလောက်တာအဲ့ဆိုရင်ဘာဖြစ်ပြောသူများရဲ့အလုပ်ကိုလုပ်နေတာဖြစ်တဲ့အတွက်ရင်းနှီးမှုဆုံးရှုံးမှန်းပြီးဆုံးရှုံးလာကြည့်အောင်ရင်းနှီးမှုဆုံးရှုံးလာအောင်ကြည့်မယ်သူ OTC ရတာမျိုးရှိတယ်ဒါ utilization OTC ရပြီဆိုရင်ရင်းနှီးမှုထုံးစံဥစ္စာဘုံမနိုင်ငံမှာကြီးသူယူသေးတာရင်းနှီးမှုငယ်သူလေးစားတာလည်းရင်းနှီးမှုရွယ်သူငယ်သူကိုတနာတာလည်းရင်းနှီးမှုရွယ်သူလေးစားတာလည်းရင်းနှီးမှုကိုမှမိဘရှိတဲ့အတွက်မိဘကိုတို့ထွေးရတယ်အဲ့ဒါတော့ကျွေးရမယ်မွေးရမယ်ပြရမယ်ကဲ့ရမယ်ပေါ့နော်ဒါပေမဲ့အိမ်ကိုပုံမှန်အချိန်မှရောက်ဖို့မလွယ်ဘူးဘာဖြစ်လို့ OT ဆင်းရတာအဲ့ဒါအမေကိုနေတိုင်းထမင်းချက်ကျွေးနေတဲ့ထမင်းခွန်ကျွေးနေတဲ့သမီးတရားစီမိဘစီကိုအချိန်မှီရောက်ဖို့မလွယ်တော့အဲ့ဒါကိုယ့်ရဲ့ကိုယ်ပိုင်ရည်ချင်းကိုဆုံးရှုံးမှန်းပြီးဆုံးရှုံးသွားတယ်ဒါပဲလို့ဆိုတော့အချိန်ပိုစင်းနေရတာဖြစ်တယ်အရင်ကပတိစိတ်နေတဲ့ကောင်းမှပြီးတရားထိုင်နေတဲ့ဇကမကြီးပတိမစိတ်နေတော့တရားမထိုင်နေတော့ဘူးဘယ်ထက်မှသွားတာလဲစီပွားကြမှာသူ့ရဲ့အချိန်ကို invest ရင်းနှီးမြှုပ်နှံရတာအဲ့ဒါကုသိုလ်ရေးဆုံးရှုံးမှန်းပြီးဆုံးရှုံးကုန်ရောအဲ့ဒါရင်းနှီးမှုဆုံးရှုံးနေပြောတာဒါပဲလို့ဆိုတော့ဥစ္စာမြန်မာလူမျိုးတွေရဲ့ word ဝတ်ဆောင်ကြည့်လိုက်သိပြီးတော့နုညံ့တဲ့ယဉ်ကျေးတဲ့ပြီးတော့ sexy မဖြစ်ဘူးမြင်တဲ့အချိန်မှာစိတ်တွေဘလောင်ဆူသွားဆိုတာဘာမှဝတ်ဆောင်မရှိဘူးဒါပေမဲ့ငွေစီးပွားရေးခင်မီတဲ့ဆိုတဲ့ပုံကိုယ်တွေကဘာဖြစ်လဲစီးပွားရေးလုပ်လေလေသူများနဲ့တန်းလို့ပြအောင်ဝတ်လေလေကိုရည်ချင်းကိုဆုံးရှုံးလို့လေဆုံးရှုံးလေကြည်လာစီးပွားရေးကြောင့်ပမာဏရည်ချင်းကိုဘယ်လောက်ဆုံးရှုံးလဲကြည့်အောင်ဦးဇင်းတို့ဒီသင်္ကန်းကိုလည်းပြီးတဲ့အခါမှာလေရကန်းယုံတွေအများကြီးရှိတဲ့ရွာတွေကိုလည်းပဲရောက်ဦးတည်အရင်ကဆိုရင်ဘမာလူမျိုးပါလေဦးစင်းပြီးခဲ့ပူတာကိုကျောင်းသွားရင်လွယ်အိတ်လေးနဲ့သွားတယ်ကျောင်းသွားလွယ်အိတ်လေးနဲ့သွားတယ်အဲ့တော့လွယ်အိတ်ကဗမာနိုင်ငံ demand တစ်ခုပဲဗမာလူမျိုးက demand ဒါလိုနေတယ်အဲ့ဆိုပါလေရကန်းယုံကအလုပ်ကြီးဆင်ကိုပြီးဟောနိုင်ငံရဲ့စိတ်ဝင်လာတယ်နိုင်ငံခြားအတွေ့အကြုံရလာတဲ့အခါမှာလွယ်အိတ်လွယ်ရတာသိက္ခာကျလို့တွေးလာမသိပါဘူးလွယ်အိတ်ဘယ်သူမှမလွယ်တော့လွယ်အိတ်မလွယ်တော့ဘာဖြစ်လဲလွယ်အိတ်နဲ့ပတ်သက်တဲ့လုပ်ငန်းအလုံးရဆိုင်သွားတယ်အဲ့ဆိုလုပ်ငန်းရဆိုင်ရင်အဲ့အလုပ်သမားကရဆိုင်တော့ဘာဖြစ်လဲငွေရဝင်တော့လူကမရတော့ဘူးသူများနေရမှာပဲကိုယ်လောတော့ကိုကြည့်လိုက်ဘာမှယဉ်ကျေးမှုလွယ်အိတ်လွယ်တဲ့ယဉ်ကျေးမှုကြောက်ဆုံးသွားတယ်ပြီးတော့ဆိုပါစို့90 80ဝန်းကျင်မှာကြောက်တဲ့ပုဂ္ဂိုလ်တွေ
Chamele Jonathan. We had a double bench. Only a treasure was some what it did you. We in him social move, see wine and him what to end. As well, we in him move, pit there, no environment, being only a treasure, lonely woman, to me woman, see why I look on. I mean, we make a poco bigger. Name of my bed. Name got when jet, see what they can take us out. You know what's up, what to why. We hope I feel that. We are going to marry purely, do a consumer. This is new to him. I don't have money on she jet, Luri, Chichi, that romantic. Only a treasure was our order, the meaning and treasure was our order. As a Bomani and Cuba and Jim was something. Something like I don't know what you live but Papa, one guy. The China will move on. Every company, Diamio, Walmart, Jamel, Johnny, a see why net at the Mulu in our bed, and there's only Jim social. Low Bana, Lane, Moa, Loden Nam level, Jim was social and a kid. Jaga, a lot of ma. Location, yeah. A location about tourism. Moving to Luya Mondo, and you see what Lomayama. A Yigas in the Piachigo mandate do. Piachigo Mando. Piaba John and Mando, Piaba John and Mando, Belayamide, Longa de Yamide. I didn't know Nano, Talama, or Rawa and Tibesway. The was not met only a Talama Bijabu. Chugaji, Ganaji, Nimamji, editor, what about Mamma? Cannot have a Tomo logo, what could be Tomo what Tina, Moha. Machine Macutina, lower. I don't think lower, what a Bioma body, and we see the patient. And we have Blanzani, we have Blanzani. As for him, when a bomb appears, you go in the Yimuri, get out with the Yimuri, they are not down there, put the Yimuri, some human beings, some somebody. That's what I'm home, so share. Oh, see what you know the Popoviga. Tari the Loma, Shima, or Tani see the people, Lavi, Yimusona. Chira, what I am with the Dura Mizapana, Mizapamatana, would have been a Maria. Dana, own culture. Oh, you move. Now, a good like Biadoma, Wandoma, King of the Pitwana. See what the man really give it. Look at the see what on I didn't know the people. You'll be that, be honest, you that. I thought I'm not a bit more. But see what is it? Oh, better than I'm good. What you that way? That's when a low patient level, a mechanic. A mechanic, they're probably there. He was on the man. Father me for ma, tire a pivotia, Machino. Mea Boma, Busa me, Chow Chow, Majibu. As a deja. Doesn't tell them. You was on the dinner. Twitchy ball. I don't know. Chandler and Louis divorce Logan and Sina Louis divorce Logan. Weapon and China. Miana, Mamma, Jaja Minna Pavile. Go back to that way. But he was also muy was a hard to see why you low in it, something like Miani. That's a woman and some of people. On a medal to be job, Ninja Mumia, we medal to be job. Ninja, some song. You know, Cabale, you know, Rajan, you know, the big similar view on your dinner. Do you think? Tired of your dinner. I mean, the other girl kill you. Ah, she had low now. She had low bay. You know what? See what of the boy. Your chili day, more chili day. I don't know. She was on the good never a good yard that's on top. Did I make it? Sick way. Roma chili, more chili. I do good and a million move. They were from Begoma. A bed home, mammy. And I wasn't never sent Goma. We know they know what the pony did. Yeah. See, I see, I love the Lavale may have what they are. But don't meet that on they hold you now, and that's and the end. Let you young, so good on the general body. Let's all, nothing.
သင်္ကန်းဝတ်ထားတဲ့ဘုန်းကြီးတွေကနိုင်ငံနဲ့လူမျိုးလူတက်ပေးခဲ့တဲ့ပုံဖြစ်ဖြစ်ဘယ်လိုပုံဖြစ်ဖြစ်နတ်ထက်တင်အနည်းဆုံးနတ်တွေကိုရောက်စေအောင်ကြောက်လို့ပေးရမယ်လို့ပြောတာအပယ်ကြားတဲ့နေ့မပေးရဘူးလေဗျာဒါကြောင့်မို့သူတို့လုပ်တဲ့အလုပ်တွေအပယ်ကြားနိုင်တဲ့အလုပ်တွေမို့လို့ထောက်ရတာပဲရှိတာအဲ့တော့ up to you ပဲကိုလုပ်ချင်လို့လုပ်ချင်တယ်ဒါပေမဲ့မြင်အောင်တော့ကြည့်ပါဘာဖြစ်လို့ဆိုတော့လောကကိုအမှန်ချတဲ့အရာတွေမျိုးရှိတယ်ဆိုသိရင်ရှောင်လို့ရပါတယ်ရှောင်လို့မရဘူးဆိုတော့မှရှော့လို့ရပါတယ်အဲ့ဒါကိုထောက်ပြတာအာနာမဲ့တဲ့ပုဂ္ဂိုလ်တွေကစိတ်ကိုခံနေရင်ငြင်းရမှုဖြစ်ဘူးပြီးသူ့ငြင်းရတာသူတို့ကိုယ်တိုင်ငြင်းရဖို့အဲ့ဒါကြောင့်အဆောင်ဆောင်နဲ့တွားနေတာပေါ့တယောက်တည်းတွားရဘူးလေဘယင်းကကြားဘူးလေဇတ်တော်တွေမှာဆိုရင်ဘယင်းကစနေနာထွက်တယ်သူတယောက်တည်းတွားတာဘယ်သူမှမပါဘူးအဲ့ဒီဖြစ်မျိုးကနော်မှာလည်းရှိတာပဲနော်ကြီးချုပ်ဆိုဒီတိုင်းပဲတက်စီးမောင်းမှန်ပြီးတဲ့ပုဂ္ဂိုလ်တွေလို့တာဝန်ကြီးချုပ်တည်တာသူနိုင်အောင်လာပြီးမလို့လေဘာဖြစ်လို့မငြင်းနိုင်ဘူးအဲ့တော့ငြင်းချင်းကြည့်ရင်ဒေါသကိုလျှော့ပါယင်းမှုပြီးဆုံးစွာနဲ့အမျိုးဘာသာတော်ကိုထိန်းနေတယ်ဆိုရင်လောဘကိုလျှော့ပါစီဝါဒမှာငွေဝဲမဲ့နေပြီဆိုရင်မဲ့မောဆိုတော့မဲ့မောငွေမဲ့လို့ဘဝမှာမောတာဒီဝတ်တင်ဘဝမှာမောရင်းကြီးကိုဆုံးဖြတ်တဲ့အတွက်မိဘဝတရားသာသမီဝတရားလင်ဝတရားမယဝတရားဆရာဝတရားတပည့်ဝတရားတထေဝတရားအလုံးဒီအလုံးမဝတရားတစ်ခုမှမကြည့်တဲ့အတွက်အပယ်သွားဖို့ဒီပါဒါသင်္ကန်းဝါဒတော့မမင်းတို့တော့ပါတယ်ကြည့်လေလူတွေကအဲ့ဒါကိုချင်းတရားလို့မထင်ဘူးအခုကိုချင်းတရားပြည့်စည်နေတာနံပါတ်1စစ်တယ်နံပါတ်2စီးပွားပဲအဲ့ရှင်ပြန်စီးပွားမလုပ်အောင်လားစီးပွားမလုပ်ငါမှာပေါ့ဦးဇင်းတို့ပြောတာရှော့ဖို့ပြောတာလေလောကလည်းရှော့လောကလည်းရှော့စစ်စရာမပြတ်ဦးဇင်းတို့ပြောနေဦးဇင်းတို့တော့စစ်ဦးဇင်းတို့လည်းဘာမှဆိုင်ဘုန်းကြီးတစ်ပါးကတတ်နေတဲ့လူတရားကိုအားပေးတယ်မျိုးလုံးမလုပ်အောင်အကြံပေးတယ်မျိုးလည်းမလုပ်အောင်ဘူးတဲ့ဘာမှလုပ်မရတာဒီစက်နဲ့ပတ်သက်တာဒါဥစ္စာတော့မဆိုင်ဘူးဒါကြောင့်ဥစ္စာတော့နိုင်ငံရေးကိုမပြောဘူးနိုင်ငံအရေးကိုပြောတဲ့ငြင်းချင်းစစ်ချင်းလို့အာဏာမမဲ့ပဲနဲ့ပညာကိုမဲ့ပြီးတော့အတ္တမကြည့်တဲ့ပရောကိုကြည့်လို့ဆိုရင်ဖြည့်ညဉ့်ညံ့တယ်အဲ့ဘလောက်ပဲညဉ့်ညံ့ငွေမဲ့ပြီးတော့လောဘနောက်ကိုပဲလိုက်ညိမဲ့ဆိုရင်အမေကိုအမေမဲ့မသိအဖေကိုဖေမဲ့မသိအိမ်ပြန်မဲ့ချိန်ပြန်မဲ့ချိန်မဲ့မသိတရားရှိခိုးမဲ့ချိန်တရားရှိခိုးမဲ့ချိန်မဲ့မသိဆုံးရှုံးမှုတွေများလာမှာဆိုတော့အဲ့ဒါကြောင့်ပြပြတာတခုရောက်သွားပြီနော်စစ်ပွဲစီးပွားရေးအဲ့ဒါကြောင့်ဒါနိုင်ငံရေးဒါစီးပွားရေးအောက်ခံမှုတွေပြီးပါပါလေလားဟုတ်ပြီနော်အဲ့ဆိုရင်ဆုံးရှုံးမှုတွေရှိတယ်ဆိုတော့သိထားပြီဟောမောကိုပြန်ကြည့်ပါဘာဖြစ်လို့ဦးဇင်းတို့မြန်မာလူမျိုးတွေအရင်ကဂျပန်ကတောင်မှအောချာလောင်သဘောကောင်းတဲ့လူတွေအခုဘာဖြစ်လို့မကောင်းတော့တာဂျပန်ဆိုတဲ့လူမျိုးတွေကအင်္ဂလိပ်ကြိုက်ပြီးတော့ဗမာနိုင်ငံမှာဂျပန်တွေကနေရာယူလိုက်တယ်ဗမာတွေရေးစတာရေးစတာအင်္ဂလိပ်ပြန်လိုက်တဲ့အခါမှာဂျပန်တွေထွက်ပြေးရတယ်သူတို့ကိုဒုက္ခပေးထားတဲ့ဂျပန်တွေကိုတောင်းတဲ့ဗမာတွေကကဲတင်ခဲ့လို့အခုဒီဂျပန်တွေကကျေးဇူးတင်နေတော့ဒါပေမဲ့ဘာမှမလုပ်တဲ့ဗမာချင်းချင်းအခုရန်ဖြစ်နေကြတာတခြားကြောင့်မဟုတ်ဘူးစေအောက်မှာနေတာကြတဲ့အတွက်အတ္တကြီးသူနဲ့နီးတဲ့အခါမှာညရဖို့မရတော့ငွေကဘဝငွေကတရားသခင်ဒါကြောင့်ငွေကဒုတိယတရားသခင်ပြောကြတာအဲဒါစီးပွားမရှိငတ်မှာပေါ့စီးပွားမရှိငတ်မှာပေါ့မဆက်မှာဘူးစီးပွားမရှိတဲ့မငတ်ပါဘူးဒါပေမဲ့စားခြင်းတာကိုတော့စားလို့မရဘူးပေါ့ဟုတ်ပါပြီစီးပွားရေးဆင်ပြေပါပြီအဲ့ဘယ်နှလုံးနေမှာကားပနယ်စီမှာအိမ်မှာကားဆယ်စီးရှိတယ်တခါနဲ့ဆယ်စီးမရှိဘူးဆယ်စီးတင်ကုန်ကြတော့များနေတယ်ပြင်ဆင်ရမယ့်ဈေးစီးရမယ့်ဈေးအော်ကားဈေးကိုစီးတကလည်းမထဲအောင်လဲမှာမဟုတ်ဘူးအင်ဂျင်ဝယ်လဲမယ်ဒီအောင်လဲမယ်အဘိလဲမယ်လဲမှာမဟုတ်ဘူးကုန်ကြတယ်အဲ့ဒါမဲ့လို့မောဟာပင်မနေသိပင်မနာပဲအဲ့ဒါမရှိမဖြစ်တာမဟုတ်ဘူးမရှိလည်းဖြစ်ပါလေတဲ့အဲ့မှာစိတ်ကတော့ရှိကိုမရှိတယ်ပေါ့စီးပွားရေးမရှိမဖြစ်မဟုတ်ဘူးမရှိလည်းဖြစ်တယ်ဒါပေမဲ့ရှိရင်ကောင်းတယ်ဒါပေမဲ့လောဘကြီးရင်
မကောင်းဘူးအဲ့ဒါကြောင့်လောဘနဲ့ပတ်သက်ပြီးသင်ခန်းတာလေရှိတဲ့လောဘနဲ့မရှိတဲ့လောဘအော်ရှိတဲ့လောဘဆိုရင်လုံးတဲ့လောဘမယ်ရှိသုံးတဲ့လောဘမယ်စားတဲ့စားမယ်ဝယ်တဲ့ဝယ်ရမယ်ဒါရှိတဲ့လောဘအဲ့ဒီလောက်ဝယ်ဖို့တွေကလူတွေကပင်ပန်းခံစီရမလို့ဘူးအခုကြည့်ရင်းမှုဆုံးဆုံးတယ်တခြားမကြည့်နဲ့ဘာမှလည်းမကြည့်ဘူးစီးပွားရေးဝင်လာတဲ့ချိန်ကစားလို့ဘုံဆုံးဆုံးတာဒီကကျကန်ဒီကိုသဘောကျတယ်အိန္ဒိယနိုင်ငံသားကန်ဒီကလေသူတည်တဲ့ဒီသူတို့နိုင်ငံဝဆောင်ပေါ်သွားတာဘာဖြစ်လို့လဲဆိုအင်္ဂလိပ်ကိုဆက်ချင်တယ်အင်္ဂလိပ်ကျွမ်းတဲ့ဝဆောဝင်နေတဲ့တွေစီးပွားရေးကသူတို့လိုတွေ့တာနဲ့တူပဲအဲ့တော့ you become enslaved တကယ်ကတခင်ဖြစ်ချင်လို့စီးပွားလုပ်တယ်ဒါပေမဲ့ဝဆောသုံးတဲ့သုံးဆောင်အောင်သူတို့ပစ္စည်းတွေပဲဝယ်ပြီးသုံးရတယ်အဲ့ဒီကုမပိုင်ဆိုင်တဲ့ energy အားလုံးသူတို့ပြန်ပေးတာနဲ့တူတယ်တဲ့ you become enslaved ဆိုတော့ကြုံဖြစ်မခံနိုင်ဘူးအဲ့ဒါဘာဖြစ်လဲနိုင်ငံခြားဝဆောမို့ဘူးသူတို့နိုင်ငံထွက်တဲ့ဝဆောကိုခဲ့တာကနိုင်ငံခြားကသူတို့ဝဆောကိုတွင်းမယ်ဆိုတော့မှသူတို့ပုံစံကိုလောရမှာလေဒါပေမဲ့အဲ့ဝဆောကိုသိဖို့အတွက်အဲ့ဝဆောနဲ့ပတ်သက်တဲ့နားလည်ဖို့အတွက်သူတို့နိုင်ငံသားမပါလို့မရဘူးလေဗျာအဲ့အနည်းဆုံးကိုယ်နိုင်ငံသားတော့မှာလေအခုအိန္ဒိယမှာတော့ကြည့်နေပါလားစာရီဝကြတာပဲအဲ့ဒီစာရီအားလုံးပဲထွက်အိန္ဒိယနိုင်ငံမှာရှိနေကြကားလဲသူတို့နိုင်ငံတွင်နေစားစားကောတာဆိုတာဒုက္ခမှာပေါ့ကောင်းလိုက်တာသိတဲ့ဘောကြတာပဲအဲ့ဘ gas ကတော့ဒီနိုင်ငံပို့လာပါလားအားလုံးတော့စင်ပြီးပေါ့လေဒါကြောင့်စီဝါရေးဆိုတဲ့စကားတစ်ခုပါရင်းနှီးမှုဆုံးရှုံးတယ်ဒီဝါစာရင်းနှီးမှုဆုံးရှုံးတယ်နေ့ကိုကြည့်တရားရင်းနှီးမှုဆုံးရှုံးတယ်အမေပေါ်မှာပြောဆိုဆက်ဆံမဲ့ရဟောဝင်မဲ့လို့စီဝါသွားလို့တယ်ပြင်မဲ့ပြန်လာလေအမေကလေတားရေးတမက်ဆောင်ကျွန်တော်စားပြီးအမေအရင်ကရေကြီးတယ်တားတယ်အခု stress ဝင်လာတဲ့အခါမှာအမေကိုပြန်ပြောတာမြင်ကြီးတော့အရင်ကအမေပြောရင်နားထောင်တဲ့သမီးတွေရောက်အခုအမေစကားနားထောင်တော့အဲ့ဒါရင်ကြီးဖို့ဆိုတော့ခေါ်တာ loss culture ပဲအဲ့ဒါမို့စစ်ကိုဘယ်လိုလဲဆိုရင် military အာဏာမဲ့တဲ့ပုဂ္ဂိုလ်ကဖန်တီးပြီဆိုရင် no peace ညဉ့်မရှိဘူးတဲ့ပြီးတော့ business စီးပွားရေးကိုတဲ့ money ဝင်မဲ့တဲ့ပုဂ္ဂိုလ်ရဲ့ဖန်တီးပြီဆိုရင် loss culture ညဉ့်ဖို့ဆုံးရှုံးပါတယ်အဲ့ခုဗမာနိုင်ငံကြည့်တယ်ဗမာလူမျိုးဟာလေကိုယဉ်ကျေးမှုကိုထိန်းသိမ်းနေနေနဲ့ဝိုးစုံဝုံးမယ်ဆိုရင်ဒီအဲ့ဒီဝိုးစုံမြန်မာနိုင်ငံထွင်ပေးတာကိုကိုနိုင်ငံထွင်တာအဲ့ဆိုရေကန်းရုံတွေအလုပ်တွေပိုရလာမယ်ပြီးတော့လွယ်အေးလေးလွယ်မယ်ဆိုရင်ကျောင်းသားတနေ့နဲ့မှာလေပဲကျောင်းသားတိုင်းလွယ်အေးလွယ်မယ်ဆိုရင်ဗမာနိုင်ငံရှိတဲ့လူတိုင်းလို့ရတာဟောအခုယဉ်ကျေးမှုဆုံးရှုံးလို့ဒီလောက်ပဲတစ်ပြောသေးအများကြီးမှအများကြီးဆုံးရှုံးသွားသူများနိုင်ငံသိချင်းကြီးတာငွေမဲ့တဲ့စိတ်နဲ့သူများနိုင်ငံချင်းကြီးလို့ပဲဖြစ်နေကိုယ်နိုင်ငံကြီးကိုဆုံးရှုံးတယ်အဲ့ဒါကလူကြီးရအခါတတိယလာမယ်တတိယတော့မီဒီယာတတိယမီဒီယာပဲမီဒီယာမှာမျိုးရှိတယ်ဒီလိုအရင်ခေတ်ကဆိုရင်တော့ရေဒီယိုလေးနားထောင်ရတာပြီးရင် TV ကြည့်ရတာဒီအဆင့်ပဲအခုကျတော့မဟုတ်တော့ဘူး social network အဲ့ဒါ mass media လို့တော့တောင်းတယ်အကုန်လုံးပေါ့နော်အဲ့ဒါမီဒီယာကိုခေတ်မီဒီယာပုံစံတော့ခင်မီဘာတဲ့ဆိုတဲ့ပုံစံတော့မီဒီယာဒါပေမဲ့မီဒီယာကျင်းတော့ရှိပုံမရအောင်ဦးဇင်းတို့နိုင်ငံမှာနေတော့တင်ဖို့တယ်မီဒီယာနဲ့ပတ်သက်ပြီးအမှန်တိုင်းထုတ်တဲ့မီဒီယာရှိတယ်လို့အများကြက်ဖို့အတွက်ရွှင့်တဲ့မီဒီယာတွေလည်းရှိတယ်အဲ့မီဒီယာကျင်းဝင်တဲ့ညီဖို့တော်တော်လေးမလွယ်ဘူးအဲ့ဆိုမီဒီယာဥစ္စာကြည့်တယ်ခင်ဗျာတဲ့ဆိုတဲ့ပုံကတော့အခု Facebook တော့ဇူကာဘတ်ခင်လာလေဟုတ်ပြီသုံးကြတယ်ဘယ်လိုလဲခင်ဗျာပုံပေါ်အဲ့လိုလိုကိုစပြောမယ်ဟုတ်ပြီခင်ဗျာတဲ့ဆိုတဲ့လူတွေသုံးတယ်ဟာဆုံးရှုံးမလဲကြည့်အောင်
ကိုကျင်းတရားဆုံးရှုံးမှမသိဆုံးရှုံးတယ်မီဒီယာကဦးလို့ဒီအစားအသောက်ပဲဖြစ်ဖြစ်ကြော်ညာတယ်ဘောစားတွေကြော်ညာတယ်ဒါမီဒီယာကြော်ညာတာပဲရှာကြော်ညာတာမဟုတ်ဘူးဟုတ်တယ်မလားဒီကတွေ့မှာပေါ့မျိုးရဲ့ကြော်ညာဆိုဒီတိုင်းပဲဒီဘောလုံးပွဲဖြစ်ပါလေ smooth ကြော်ညာနေရတယ်ခင်မီတင်တဲ့ပုံပဲဘာလို့မလဲ smooth ဆိုဒီမှာပေါ့ဘာဖြစ်ပြောဘီယာကြော်ညာတာတော့အရေးကြော်ညာတာတွေ့ရင်ခင်မီတင်တော့ပါပဲဒူရာမီဒီယာနေစပ်မှာတတ်တာကျွလွန်လာပဲဒါလိုလိုဘူးဒါလို့ဆိုတော့မီဒီယာအမြဲတမ်းကြော်ညာတာတခုတည်းမဟုတ်ဘူးလေဘောစားကြော်ညာတယ်မင်းသားမင်းသမီးကြော်ညာတယ်သူတို့ကကြော်ညာခါရတယ်ဒါပေမဲ့ကိုဝင်ကိုပတ်စံကုန်တာသူတို့ပတ်စံရတာအခု for ဆိုကြော်ညာလိုက်တာခင်မီတဲ့လူတွေသုံးတယ်ဘာညာနာမည်ကြီးမင်းသားနဲ့ဝယ်တယ်ကြော်ညာတယ်အဲ့ဆိုကိုကဒီမင်းသားကိုသဘောကျအပိတ်ဆိုရင်ဒါမင်းသားကြော်ညာရဲ့ပုံပေါ်ကိုပတ်စံပြရတာသူတို့ပတ်စံရသွားတာအဲ့ဒါဘာဖြစ်လဲဝေကုန်တာပေါ့ခင်မီလေးကိုကျင်းတရားဆုံးရှုံးလေးပဲဦးဇင်းလည်းပဲဖြစ်ခဲ့ဘူးတာပါပဲဒါပေမဲ့ဘုံမနိုင်ငံမှာလေညီမရှိဘူးအားပြဘူးဒီမရှိဘာမှဖြစ်ဘူးခင်မီလေးအခုတော့များနေဆိုသူတို့မသိဘူးမီဒီယာကမောဟဒီကမှကြည့်တယ်မသိသေးတာကြီးအများကြီးသိအောင်လုပ်ပြတယ်သိသေးတာတို့သိအောင်မလုပ်ဘူးအဲ့ဆိုလို့အရင်ကဆိုရင်အာဟုတုကိုရွာထက်မှာသွားရှာတယ်ဆိုလိုတာကရုပ်ရှင်ကိုရွာထက်မှာသွားကြည့်မှပိတ်ကားနဲ့ထောင်တဲ့ရုပ်ရှင်ကြည့်မှအာဟုတုဖြစ်တာအခုမဟုတ်တော့ဘူးခင်ဗျတဲ့အတွက်လက်ထဲမှာဒီအာဟုတုကိုဝင်တာကြည့်မောဟအဲ့ဒါဒီပစ္စည်းတွေကိုသုံးနေတဲ့ပုံကိုပြောင်းအာရိကကိုတောင်းတကိုမှရှိတဲ့အချိန်ကြီး time management အထက်ငွေပဲ value တန်ဖိုးရှိတဲ့အထင်တွေကိုတန်ဖိုးမဲဆိုတာသုံးပြတာစာတော့ဖတ်လို့ရှိရင်အတိတ်ကိုရတယ်ဒါပေမဲ့ Facebook သုံးတဲ့အတွက်အတိတ်မဲ့တဲ့နေကြည့်ငွေဆုံးရှုံးတယ်ဒါလို့ဆိုဒီကိုကျင်းရဲ့ဆုံးရှုံးတယ်ပြောတာဦးဇင်းတို့အခုလူတွေ Facebook သုံးတာခဏထား TV ကြည့်ရတယ် TV ကြည့်တယ်လာတဲ့ကကိုရီးယားကပြီးတော့တရုတ်ကပြီးရင်အိန္ဒိယကလာလိုက်တာတချို့ကားတွေများနေပိုင်း300 400အဲ့ပိုင်း300 400ကလေကြည့်တယ်လို့ပေါ့နော်90ဇာတိပဲကြည့်ဒီလိုရဟနာဖြစ်တော့တယ်ဗျဒီကိုကြည့်တယ်အိန္ဒိယရောက်နေတယ်ကိုကျင်းရဆောင်းဆောင်းလာပြောမလို့အရင်ကအမေကြီးကလေညနေသမင်းစားတာ9နိုင်စားတယ်9နိုင်စားတယ်ဘုရားဟိုတဲ့6ခွဲအရင်ကအမရှိခင်ကတီဗီမရှိခင်ကမီဒီယာအဲ့ဒါဒီခေတ်မစားခင်ကမီဒီယာလို့ပြောရင်စာရေးတဲ့ပုံကိုတက်ပြောတာမဟုတ်ဘူးเนาะပြီးတော့သတင်းစာတိုင်းတက်ပြောတာမဟုတ်ဘူးမီဒီယာလို့ပြောရင် mass media social network လည်းပါတယ် TV လည်းပါတယ် radio လည်းပါတယ်အဲ့ဆိုတော့ဗျာကံကောင်းမှဆိုရင်သူတို့နိုင်ငံကိုတာလာ TV ဝင်လာတယ်အခုဆိုရင်လေ flat အပြားကြီးအိတ်ခန့်တဲ့မောက်လို့ရှိနေတယ်လာတဲ့ကားတွေကဒီကိုယ်နိုင်ငံရဲ့တာမဟုတ်ဘူးဆိုတော့မသိကောင်းကိုရီးယားကောဆိုအပိုင်းလိုက်ကန်ဆိုကျင်တော့လေ6နိုင်ခွဲမှာပုံမှန်တရားရှိကိုတရားထိုင်နေတဲ့အမေကြီးအဲ့6နိုင်မခွဲခင်လေးမှာ TV သွားကြည့်နေတာကိုရီးယားကားလေးဒီသူချိတ်တာပဲတရုတ်ဆောင်လည်းကောင်းလဲဆိုတော့လေရွှေ့ပြီးဖះရှိကိုချင်းရွှေ့တယ်6နိုင်ခွဲနေတော့တနိုင်လာမယ်ဆိုရင်9နိုင်ခွဲကြည့်လိုက်တယ်ဒါပေမဲ့ TV ကစက်လာတာတခါပြတာရတော့တာမဟုတ်ဘူးလေအဲ့ဒါနောက်ကလည်းကောင်းဆိုရင်ဖះရှိကိုချင်းရွှေ့လာအရင်ကဖះရှိခိုးနေတဲ့ပုံကိုယ်တွေစာဖတ်နေတဲ့ပုံကိုယ်အခုကြည့်ရှိကြတယ်အဲ့ဒီ TV ကကိုယ်ပဲပုံနေတယ်ကြီးမောဟတိတ်ဆန်ဖြစ်စီမှာပြောမလို့နာအောင်ပါအဲ့ဒါ Facebook သုံးတာရောတိတ်ဆန်ဖြစ်မှာပဲကိုကျင်းရမရှိတော့ဘူးလေ Facebook သုံးနေခင်မိတယ်မဒီအတုတမှုတန်တာတဲ့ပုံကိုယ်တွေခင်မိတယ်ဆိုစကားနဲ့အပယ်သွားမှဖြစ်အခုကြည့်လိုက်ကိုကျင်းရဆုံးဖြတ်မှကြည့်လိုက်
တရားရှိခိုးတာမမှန်တော့ဘူးတရားနိုင်တာမမှန်တော့ဘူးပြီးတော့တရားနာတာမမှန်တော့ဘူးစာကြည့်တာမမှန်တော့ဘူးဘယ်တမှာပြောတက်လိုက်တယ် TV ထဲမှာအော် TV စီရလာတယ်တပန်းလေးတပန်းလာတဲ့ကားတွေအားလုံးဗမာကားတွေအသားလေးဟာဒီကအခုလာနေတယ်ဒီစကားလေးဒီကမြန်ဘုံမှန်ပြီးလာတာဒီပိုင်မောင်းနေရမဟုတ်ဘူးကိုရကားဆိုလည်းလာလိုက်တာအခု BND ဆိုတာလာနေတယ်ဘုံရသိမှာသိမှာသိမရတာဒီလူကိုဘာတော့ရင်တော့ပါဒါပေမဲ့တို့ရတာလေတကယ်ကို attraction ရှိတယ်ပြောပါပေါ့နော်ဆွတ်ဆောင်ပေါင်းတဲ့လူကို click နဲ့ကြံခဲ့အောင်လုပ်ခဲ့တယ်ဆိုတော့ဒီမနေ့ကကြည့်တယ်မနေ့ကကြည့်တရားဟိုသာမနေ့ကထိုင်မယ်မနေ့ကထိုင်မယ်လို့တွေးတာအခုကြည့်မီဒီယာကဆွတ်ဆောင်အားကောင်းတဲ့အတွက်ခိမိတယ်ဆိုတဲ့စကားပြောတဲ့ပုံကိုယ်ရဲ့စိတ်ထဲမှာဘာဖြစ်လဲမနေ့ကကြည့်တယ်မနေ့ကကြည့်တယ်ကုသိုလ်ကိုပြင်ဆင်နေတာမဟုတ်အကုသိုလ်ပြင်ဆင်နေတာနိဗ္ဗာန်ကုသိုလ်ဆိုတဲ့စကားလေးပြောကြည့်မယ်နော်နိဗ္ဗာန်ကုသိုလ်တဲ့ဆိုလိုတာကအပယ်မလားတဲ့ကုသိုလ်ပေါ့နော်အပယ်မလားတဲ့အဲ့ဒါမှလွတ်လပ်ကိုပြောမယ်ဦးဇင်းတို့အပယ်မလားတဲ့ကုသိုလ်ကိုခုနကရှိတယ်လွတ်လပ်ကိုပြောမယ်အဲ့ဒါကဆုံးကပ်ဆုံးကပ်တာစိတ်ကူပေါက်ကပ်တာပြောတာမဟုတ်ဘူး15ရက်ဆွမ်းတပတ်မှတစ်ခါဘာမှပြောလို့ဆို15ရက်ပို့တာရှိတယ်ဟုတ်ပြီဆုံးပို့မယ်သူက15ရက်တစ်ခါပို့တယ်ပို့တာ15ရက်မှတစ်ခါပို့မှာအဲ့ဒါသူစိတ်ထဲမှာအဲ့ဒီ15ရက်ကိုသူကြိုတွေးနေတယ်ဒီတစ်ပတ်တော့ပြီးသွားပြီနောက်တစ်ပတ်ကျရင်ငါပါကတ်မယ်တွေးနေတာအခုဆိုတိုးနေတာတဲ့အဲ့ဒါကုသိုလ်တိုးနေတယ်လို့အပယ်မလားဘူးတဲ့အပယ်မလားတဲ့ကုသိုလ်ကိုဒီဘတ်တာကုသိုလ်လို့ခေါ်တယ်ဘာဖြစ်လို့အမြဲတမ်းတွေးနေရလို့ပါတဲ့အဲ့ဒါကြည့်လို့ဆိုတော့တော့နေကြည့်အောင်နိဗ္ဗာန်အကုသိုလ်ဒီမှာကုသိုလ်နေရာမှာအပြန်နဲ့နိဗ္ဗာန်အကုသိုလ်အပယ်မလားဆိုတဲ့နေရာမှာအပယ်လားတဲ့အကုသိုလ်ဘာဖြစ်လို့လဲဆုံးဖို့တာ15ရက်ကြာမှတစ်ခါပို့တာတောင်မှလေအဲ့ဒီဆုံးကိုတွေးနေရတာဖြစ်တယ်ကုသိုလ်တွေးတယ် TV ကလာတဲ့က Monday to Friday တင်းလာတယ်ဆိုတော့တောက်ကြတယ်လာမယ်တွက်ကြည့်နေတိုင်းလာနေတယ်ဆိုတော့သူတွေးရတာဒီနေ့ပြီးသွားပြီမနေ့ကတစ်ပိုင်းကြည့်နေပြီးတော့ဒီနေ့ကတစ်ပိုင်းကြည့်လို့ဆိုရင်နိဗ္ဗာန်အကုသိုလ်အပယ်လာတဲ့အကုသိုလ်ဘာလို့မြေတန်းဖြစ်နေပြောအဲ့ဒါမီဒီယာမောဟများပြီးတော့ဖြစ်မိတယ်ဆိုတဲ့ပုံကိုလေလောက်တာအဲ့အတွက်ကြီးအမှောင်ကြားစေတဲ့အရာကိုဒီအမှောင်ချတော့ဒီမှာအလင်းရှာမှာပေါ့အပေါ်မှမသိဘူးအမှောင်ပဲပြောဒီထုံးမှာပေါ့ဒီပြက်မှောင်ကြည့်လို့မကောင်းဘူးလောက်တာအပယ်ကြပြီးဒုက္ခရောက်မှာအမေကပါအဖေကပါပြောလို့တော့မရဘူးပေါ့ဒါကြောင့်ကိုယ့်အိမ်မှာဘာလို့ရှိလို့ကြည့်နိုင်ငံမှာကသိရှိတယ်ပြီးတော့လူမျိုးမှာကစီဝါရှိတယ်ကိုယ့်အိမ်မှာကခင်မိတဲ့မေဒီယာရှိတယ်ပြင်တာသိရှိတဲ့အတွက်ဒေါသကြည့်တော့နေရတော့အောင်စီဝါရှိတဲ့အတွက်ဒေါသကြည့်တော့ပိတ်တာပြောအောင်ကြည့်ဘယ်သူမှမဆက်ဆံပါဘူးဘယ်သူမှစကားပြောကိုနေနဲ့ဒီဝဲကြည့်တယ်ပြောပုံပေါ်ပြောကြည့်ခင်မိတယ်ဆိုတဲ့ပုံကိုတောင်းတဲ့မီဒီယာကကိုကျင်းရဆုံးရှုံးစေတာဖြစ်တဲ့အတွက်အပယ်သွားမှမသိသွားတယ်နိဗ္ဗာန်ကုသိုလ်ရှိတယ်လို့နိဗ္ဗာန်အကုသိုလ်ဘာဖြစ်လို့လဲတပတ်စာကိုလေတွေ့နေအဲ့ကမပြီးမချင်းအာယုံပြုနေရတာကုသိုလ်အာယုံအကုသိုလ်အာယုံနဲ့အဲ့တော့မီဒီယာကလည်းပဲလူတွေကိုအမှောင်ထဲပို့ပေးတယ်တဲ့ဘယ်လောက်ဒီအမှောင်ထဲပို့ပေးလဲဆိုရင် fake news သတင်းမိုင်းလေအခုလိုကာလမှာဆိုရင်သတင်းကိုမှန်မှန်ရေးသိတယ်ပြီးတော့နိုင်ငံနဲ့လူမျိုးတွေပဲစဉ်းစားသင့်တယ်တဦးတယောက်ပဲစဉ်းစားတာမျိုးတော့မဖြစ်ရဘူးဒါပေမဲ့တဦးတယောက်ပဲစဉ်းစားပြီးတော့ဒီဖာပြောနေကြတာခက်တာကမောဟတိအသိဉာဏ်ကိုထိုင်မှန်းစေတာဖြစ်တဲ့အတွက်ကိုယ်တိုင်မှန်ကန်တဲ့သိမရှိသူတို့ပြောတဲ့စကားအဟုတ်ထင်တော့ပြောမိတယ်ဆိုမိတယ်အဟုတ်တဖြစ်တာအဲဒါရင်ကိုချင်းတွေကပြန်မှမသိပြတော့ဖိုက်ဆန်ပြန်မှမသိဖြစ်တယ်အဲဆိုစစ်ရေးကြီးရဲကြတယ်ပြီးတော့စီးပွားရေးဒီပိတ်တာဆိုတဲ့ဖြစ်မယ်ဆိုတော့မီဒီယာတွေဘာဖြစ်လဲပိတ်ဆန်ဖြစ်မယ်ဆိုပြီးပြီအဲ့ဒါဆိုတော့ဘုရားရဲ့အဘိဓမ္မာကိုလောကရဲ့တရားနဲ့သဘာဝချင်းရှင်းပြီးပြောကြည့်ပါ
အဲ့တော့ခင်မီတဲ့ဆိုတဲ့စကားပြောတဲ့ပုံကြီးပြင်ထားကြတော့ပေါ့ဘာလို့လဲဆိုတော့ခင်မမီဘူးလားမိတာပေါ့ဒါပေမဲ့ခင်ကိုမိတာနဲ့ခင်မိတာမတူဘူးလေအဲ့ဒါဦးဇင်းတို့ရှင်းမှာဖြစ်တာမဟုတ်ဘူးကြည့်ဦးဇင်းနဲ့ကြက်တော့မှန်တယ်မိုင်းနဲ့ပေါ်ပြောလို့မှမရတာမိုင်းမရှိဘဲနဲ့ခင်မမနဲ့ကို zoom နဲ့ဦးဇင်းစပြောသိမှာလေဒါပေမဲ့ just for use ဦးဇင်းသုံးဖို့တော့သုံးတာဆွဲဖို့တော့သုံးတာမဟုတ်ဘူးဦးဇင်းတင်ထဲမှာပါပါတယ်သုံးဆွဲအခု zoom ကိုဦးဇင်းသုံးတယ်ဒီ internet သုံးတယ် internet သုံးတယ်မနေ့ကဆိုရင်တင်တယ်ဥဒ္ဒလောက်ခွင့်ပေးသူများတင်တယ်တကယ်လို့ဒါဒီ media နဲ့ပတ်သက်ပြီးခင်မီတဲ့ PC machine ကိုယ့်ရဲ့ထဲမှာရှိတဲ့အတွေ့အခေါ်ပြီးတော့ border ရဲ့ survey ကိုလူတွေရဲ့လက်ချက်လူတွေအတိအကျကိုရောက်အောင်လုပ်ပေးတယ်လုပ်ပြီးလို့မရဘူးလေအဲ့ဒါအရာအားလုံးကလူကိုဒုက္ခပေးတယ်မထင်နဲ့လူတွေသုံးနေတဲ့ဓာတ်မှရင်လူကိုသိစနေတာကြီးကမျိုးမျိုးဖက်ကြည့်ဒါပေမဲ့ how to use you don't know it ဘယ်လိုသုံးတဲ့တိဖို့လို့တဲ့ဗျာဟိုအသားစီမှာလားအစားအသောက်ကိုဖြစ်စေတဲ့အသားစီမှာလားဟောအစားအသောက်ဖြစ်စေတဲ့အသားစီမယ်ဆိုသိတယ်လေသိရုံနဲ့မရဘူးတတိထားရတယ်အသားကိုသိရမယ်ဆိုတာသိရုံနဲ့မရဘူးတတိပနဲ့ကိုသားပါသွားမှာပေါ့ဟောအသိပါတယ်တတိပါတယ်လို့ပါဗျအစားစားတော့အာဟာရဖြစ်ဒါပေမဲ့တတိအတိလွတ်တဲ့ခါမှာအဲ့ဒါနဲ့လူထိုးရင်လူသားဖြစ်တော့ကိုပါသက်ခံမီးပြီးတော့မီးလောင်တဲ့အဲ့ဒီမီးလောင်နေတာအဲ့ဒီမီးကြောင့်သူမင်းဖြစ်တယ်အဲ့ဒီမီးကြောင့်အင်းဖြစ်တယ်ဒါပေမဲ့ we know where to use how to use ဘယ်မှာသုံးလဲဘယ်လိုသုံးလဲသိညာပြီအဲ့ဒီမီးကြောင့်ပဲပြန်ချသွားတာပဲခင်မီတဲ့ဆိုတဲ့ပုံကိုပြီးဖို့ပြောတာအခုခင်မီကတော့လေလူတွေကမောကများလာတော့တို့အသိများလာတာသိမခံနိုင်တော့ဘူးဆိုပါလို့ဗျာကိုရကလာတာဒီမီးကပြက်သွားအရင်ကသိခံတဲ့အမေကြီးအဖေကြီးလေတပြက်စီ EPC ကိုနှမ်းပြီးတော့မြစ်တာပို့တာကိုသားတွေလောပြီးဖြက်ပြီးဘာဖြစ်လို့ပညာဖြစ်လို့အကုသို့များလာတာမီဒီယာဒါလည်းပဲတခြားကြမဟုတ်ပါဘူးအကုသို့များတာအသက်တိုတဲ့ကာလမှာအကုသို့များဖို့များတယ်တရားတစ်ချက်ကမီဒီယာမရှိဘူးလေရှိဘူးလည်းမလို့ဒီဘာဖြစ်လို့တော့လေးပါးစိတ်ကိုလေးပါးတော့တာရေးတယ်အတွက်ရှိမြင်တယ်ကြားသိတယ်လေကိုအကန်းနေမို့လို့ဖုံးလိုရတယ်ပြီးတော့ပုံမှန်အခုလည်းအကန်းနေမို့လို့ပေါ့နော်အခု Zoom ကိုကူညီယူပြီးတော့တရားနဲ့တရားမြင်အောင်ပြောပြီးစာသင်ရတယ်ဒါပေမဲ့ဘယ်လိုပဲကဲတဲ့ပုံကိုကောင်းအောင်လုပ်ပြီးလို့ရတယ်လို့ကောင်းတဲ့ပုံကိုလည်းကောင်းအောင်လုပ်ပြီးတာအများကြီးရှိတယ်အဲတော့ဦးဇင်းတို့ခင်မိအောင်နေရတယ်ဒါပေမဲ့ခစ်ကြီးကိုနှီးပြီးမနေဘူးခင်မီဆိုတာကအခုလောကမှာရှိနေတဲ့အရာနဲ့ဂျန်လူသွားပြီးတော့မရှိလဲဖြစ်တယ်မတော့မဖြစ်မဟုတ်ဘူးမတော့လည်းဖြစ်တယ်ခင်မီရတော့ကိုကမီးနေတာဖြစ်တယ်သူမရှိမဖြစ်ဘူးတဲ့အဲဒါဖုန်းမရှိမဖြစ်ဘူးမီးမရှိမဖြစ်ဘူး TV မရှိမဖြစ်ဘူးကားမရှိမဖြစ်ဘူးကိုကိုပြန်ပြီးအဲ့လိုဖြစ်လာတာအဲ့ဒါဘောတဲ့ဝင်လာတာပတန်းက85နေပဲနေရပါဘာမှမသိရဘူး85နေတွင်းမှာအဲ့ဒီခင်မီတဲ့အရာအလုံးရှာလို့တွေ့နေတာမေးကြည့်ပါလားမတွေ့ဘူးပုံဖွင့်နေပြန်ပြီထွက်ပြန်ပြီသူတို့ရဲ့လုံးတော့လိုက်နေပြီစီးပွားသမားပွားနေတယ်ဒါကြောင့်မို့မီဒီယာနဲ့စီးပွားရေးကလင်းများလို့ပဲစီးပွားရေးအောင်မြင်ရင်မီဒီယာတော့ပါတယ်မီဒီယာနဲ့လုပ်လိုက်တဲ့မှာဖြစ်တယ်သုံးတယ်ကိုချင်းတရားပြည့်စုံမှမသိပြည့်စုံတာကြည့်ဗမာတွေခင်မီကျဲဆိုတဲ့စကားယူပြီးတော့ဖုန်းလုံးဝယ်လိုက်တယ်ဖုန်းဝယ်လိုက်တယ်အရင်ကဖုန်းမလုံးဘူးလေလို့ဖုန်းကလည်းခါရတာမဟုတ်ဘူးတစ်လုံးကို1000လေးဆုံးကြည့်မှာပဲဒါတော့မနေတို့ကိုစုပ်ပြတ်တတ်ရတာ1000မရ5000 6000 3000ရှားတဲ့လောက်မှမေးကြည့်နည်းနည်းလေးဒါမှလက်ထက်မှာခံရတာတင်နေတာတန်တယ်ပေါ့တသိန်းနဲ့မရတော့ဘူးတော့တစ်ထက်မှာတစ်ခါတည်း1000ကိုကခင်မိတယ်ဆိုတော့အတွေ့နဲ့မီဒီယာဘာတွေနဲ့ပေါ်ပါလိမ့်ဘာတွေနဲ့ကြည့်နေတာကြည့်တော့ပတ်စံထည့်ရတယ်အဲ့ပတ်စံထည့်ရတယ်ဒီကုချင်းတရားဆုံးရှုံးမှုတွေဆိုပတ်စံမရှိဖုန်းတစ်လုံးနဲ့လူတက်တာပဲ great မရင်းမှုတွေများဒီဦးနဲ့မောင်ရထောင်သွားပြီးတော့ပြီးမှတဲ့ပေးဘူးလေမောင်ထောင်ထဲမှာဒီ
ထောင်သားအထောင်ကျော်ရှိတာပေါ့နော်ဦးလေးကသင်တန်းဆရာအနေနဲ့ပြောလို့ဆိုတော့သင်တန်းတော့ထောင်ကျော်ပေါ့လေအဲ့ဒါမှအသက်60ပို့ကြပြီအသက်60အဲ့ဒီပို့ပြီးတော့ဦးလေးလည်းတင်နေမှန်းထောင်ထဲမှာဦးလေးတော့လည်းကြောက်အဲ့ဒီဟောပေါ့ထောင်ဖို့တော့ရမွေးတော့တော့သူကစိတ်ကူတယ်ပေါ့နော်ထောင်သားဆိုတာလူရိုက်တွေမို့လို့သူတို့ကလူရိုက်တွေနဲ့မြင်ရိုင်းတာပဲအဲကြောင့်မို့ကြည့်တာနဲ့ကြွားရင်မြင်တာနဲ့ကြွားတယ်မြင်တာနဲ့ကြွားတယ်သိတာနဲ့ကြွားတယ်ဥပမာသူတို့အဲ့လိုမမြင်ဘူးလူကမှားတယ်မှားခဲ့ပြီဒီတော့ကောင်းအောင်ဒီမှာပဲလေတယောက်ပြီးတယောက်လိုက်ပြီးတော့ interview လုပ်တယ်ပေါ့နော်ဟိုလိုမေးဒီလိုမေးတင်နာကျင်လို့သိရနာအဲထောင်သားရောအဲ့လည်းမေးတယ်အဲ့တော့ထောင်သားမှာအသက်60ပို့ကြပါတယ်ဒီကကြီးအနေနဲ့ကြာတော့နေ့40ကြာတယ်ပြီးပြီ60နဲ့40ပေါင်းတော့နေ့တည်းဒီကကြီးကဝင်မလားယူကဝင်တယ်အရင်ကထောင်ချတာကနေ့20လေနောက်ထပ်ယူကဝင်လိုက်မှနေ့20တိုးလို့40ဖြစ်ပြီအခုကြာရင်တနာပိုးကြီးပဲလူကြီးကျတော့လည်းပြေးလိုက်တော့ဒါပေမဲ့ဒီပိုးကြီးလေတနာတော့တနာပါတယ်နံပါတ်1ပတ်ဝန်းကျင်နံပါတ်2အသိဉာဏ်နဲ့ပေါ့ပတ်ဝန်းကျင်မကောင်းဘူးမကောင်းတော့ချမ်းမဟုတ်ဘူးဒါလေးတွေကိုကြည့်တဲ့အခါမှာတန်တော်စလို့က Facebook ကြည့်တာမဟုတ်ဘူးလူတွေကချင်းချင်းဖန်ဖန်ဘာကြီးဒီမှာပေါ့ထိလို့ရပါတယ်ဥစ္စာနိုင်ငံမှာလေကိုရင်တရားနေပါတာတွေ့ရဆိုတော့နိုင်ငံမှာနေဖို့တော့လေသူများနိုင်ငံနေဖို့တော့ဆိုတော့ရှမ်းနိုင်ငံမှာကြည့်တယ်အိန္ဒိယနိုင်ငံဂျိုလိုအလုံးပေါင်းရာနဲ့ချီပြီးတင်လာတာရာနဲ့ချီပြီးတင်လာတယ်အဲ့မှာဘာလို့မြို့မှာလေ BHU Banaras University ဆိုတာရှိတယ်အဲ့ဒီ University ထဲမှာရှိတဲ့ကျောင်းသားအားလုံးဒီ internet ကို free of charge အလကားသုံးတာစိတ်ရသုံးဒါပေမဲ့စိတ်ရသုံးနေပဲလေအဲ့ဒီပညာတော့အောင်စံကောင်းတယ်ဖြစ်ပြီးတဲ့ဟာလေပညာရေးနဲ့ပတ်သက်တဲ့အရာကိုပဲအလကားသုံးလို့ရတာပြီးတော့ကျန်တဲ့အောင်ပိတ်တာလေဟုတ်ပြီဦးဇင်းတို့ဘုံမနိုင်ငံမော့တော့ကိုချင်းနဲ့ပတ်သက်ပြီးတော့တကယ်သာထင်းနိုင်ခဲ့မယ်ဆိုရင်စီးပွားရေးလုပ်တဲ့ကောင်ကိုချင်းနဲ့လုပ်ရတယ်လေအခုတယ်လီကွန်ကုမ္ပဏီတွေကိုဒါတော့မဖွင့်ပေးပါနဲ့ဒါတော့ဖွင့်ပေးပါလို့ကိုချင်းနဲ့ပတ်သက်ပြီးစာချုပ်ချုပ်ခဲ့တဲ့နေအဲ့လိုမျိုးဘုံမနိုင်ငံမှာလေတူကိုပဲလေဟိုတယ်လီကွန်ဦးဇင်းနိုင်ငံမှာအရင်ကတော့ကတ်3ပါပေါ့တယ်လီနောAudio MB ကတ်တော့ပါအခုတော့ပဲ4ပါဖြစ်သွားတယ်။ Minded ထဲမှာပေါ့နော်။တယ်လီကွန်လည်းအများကြီးရှိတယ်။အဲ့မဲ့တယ်လီကွန်ကသူကစီးပွားရေးထုံးစံကလုံးဝစီ။တနာတဲ့ကျင်းတာနဲ့စာနာတာမရှိဘူး။ money ငွေပဲ။အဲ့ဆိုလူတွေသုံးတဲ့သူတွေကိုကျင်းတရားပြည့်တာမပြည့်တာသူယူဆိုင်ဘူး။သူငွေဝင်ဖို့သူယူဆိုင်။အဲ့ဆိုတော့ဗျာဘာဖြစ်လဲဆိုတော့ဖုန်းမှာ line နေမျိုးရှိတယ်ဗျာအဲ့မှာဟိုလူကြားဒီလိုကြားဒီလိုကြည့်ဟိုလိုကြည့်လို့အဲ့မှာလေကိုချင်းတရားကင်းနေတဲ့စီဝါရေးနဲ့တွဲမိတဲ့ခင်မိတဲ့မီဒီယာတွေကြောင့်အသိဉာဏ်မဲ့တဲ့ပြည်သူတွေသူစကျွလုံးမှတည်ကျွလုံးပေါ့အဲ့ဒါနဲ့ဗျာအဲ့ဘိုးရဟိုကြည့်ကြည့်မိတာပေါ့အဲ့နဲ့နည်းလေးဆိုအမှုဘာမှုတော့ great တခါကြီးသူတဲ့60ဆိုတာ great ကတော့တိတ်မဟုတ်ဘူးလေဒါနဲ့ဘယ်နှစ်သမီးတော့ပြီးတော့9နှစ်သမီးကိုကျွလွန်ပြီးတာကစဉ်းစားပါကြည့်ပြိတ္တ9နှစ်သမီးကိုအသက်60 he can control his mind သူစိတ်ကိုသူမထိနိုင်တော့ဘူးခိမိပါတယ်ဆိုတဲ့မီဒီယာကကိုကြည့်ရဖြစ်စီလိုက်တဲ့အတွက်ကိုအသိချင်းမကြည့်နဲ့ဒီနေ့ရန်လာပြမဲ့လူတွေမဟုတ်ဘူးကိုလည်းသိမှာပေါ့သုံးနေတဲ့ပစ္စည်းတွေကြောင့်စိတ်ဓာတ်ပြတ်ပြတ်သွားလောက်များပြီအခုဘုံမှာပြမရှိတဲ့လူငယ်တွေပြုတ်လို့မရဆိုလို့မရဖြစ်တာတခြားတော့မဟုတ်ဘူးအာသားရည်လို့ခေါ်တဲ့ခါမှာအောင်းမဟုတ်ဘူးဂိမ်းဆုံးနေရတယ်အခုကလေးတွေဒီတိုင်းပဲထမင်းကျွေးတာဂိမ်းနဲ့ကျွေးရတာဒီပနဲ့ကျွေးရတာဥစ္စာနေတော့ဘာလို့ကျွေးကြတော့အောင်းမလို့ဒီတရားကျွေးတာပဲလေအဲ့ဒါကြောင့်ပြောခင်မိတဲ့ဆိုတဲ့လူတွေရဲ့စကားထဲမှာကိုချင်းတရားပြပြမှုဆိုတဲ့အရာပါတယ်
una poi nel se chiare aiutami tu te gini a te gini e io come no ma mahade muli cha ne se capito ne base sanama tanama la nale ma lu pyo ma lu bi do ya ai ma thong ma dwe lo ပြီးတော့လူငယ်ထောင်မှာတော့တင်မှာပါပြီးဆိုရင်ပိုင်နေကျွလုံးမှုတွေ့ရတာအမျိုးမျိုးပဲခင်မီတယ်ဆိုတဲ့လူတွေကြောင့်ကိုကျင်းတဲ့ပစ္စည်းပြီးတော့လေထောင်ထဲမှာလူတွေများနေတာထောင်ထဲမှာလူများတာဘာဖြစ်လဲဒီထောင်ထဲမှာလူတွေစီမလောက်တာမဟုတ်အဲ့လူတွေကိုသမင်းကျွေးထားတာအဲ့ဆိုဒီမှာနေတဲ့လူတွေသူတို့သမင်းကျွေးမလွယ်ပါဘူးအဲ့ဒါမီဒီယာနောက်ကိုခင်မီပါတယ်ဆိုတဲ့တွေ့နေလိုက်တဲ့ပုံပုံတွေကိုကြီးရပြန်မှန်းနေပြည့်တယ်။ဦးဇင်းတို့လည်းကိုခင်မီတာပဲခင်မမီဘူး။ပြီးတော့သုံးတယ်လေဓမ္မရဲ့သုံးတယ်လေသုံးလို့ဦးဇင်းတို့ကိုတင်ခြင်းနဲ့ကိုရဲ့တွေးလေးတွေတကယ်ဦးဇင်းတို့တင်နေတာက9ရက်9လမှာအမေထိတ်မှန်ပေါ့နော်ဒီဘောရဘကူသွားတဲ့သူတယောက်ကကိုတလို့ခွင့်ပေးခဲ့တယ်။ငါမရှိပြီမဲ့မင်းအမေနဲ့ကုသိုလ်လို့ငါတို့လည်းကုသိုလ်လို့ပြောခဲ့တာနဲ့တူပဲ9ရက်9လမှာလုပ်ပြီးနေဒါမှမရဘူးလေအော်6ရက်မနေ့ကဥပနေလို့လဲရတယ်ဒါပေမဲ့ဒီလိုမျိုးလူတွေကကြံခဲ့တယ်လို့ထင်မှာဆိုလို့မဟုတ်ဘူးဗျာကိုကုသိုလ်လုပ်ဖို့အတွက်အမေတွေကခြံပေးခဲ့တာအဲ့တော့ကုသိုလ်လုပ်ခွင့်ပေးသူများတို့ကအဲ့တော့ဦးဇင်းသိစေချင်တယ်ခင်ဗျာကတရားအနေနဲ့လည်းဟုတ်ဘူးလေအဲ့ဒါဘာလို့ ကိုပေးခြင်းတဲ့ message ခုကိုမီဒီယာမှာဆင်းခင်မီပစ္စည်းကိုတုံးရလူတွေလက်ထက်ကိုကြီးတရားကောင်းအောင်ချမ်းပေးလိုက်တာကိုကြီးလည်းပြောင်းမဟုတ်ဟုတ်ပြီနော်အဲ့ဆိုရင်တုံးရပစ္စည်းကြီးအခုဖိုးဖွားရည်တင်တဲ့တော့ပါလိမ့်မယ်ငါလည်းပြောနေလားမသိတော့ငါပြောတာကိုတဲပြောတာကြည့်လိုက်ဖခင်ရဲ့တရားတော့မှောင်တက်ကြီးပဲအဲ့ဒါတခုကြံနေတယ်အဲ့ဒါကလေမာတာကြီးကြောက်စရာပဲဘယ်လိုလဲဘာသာရေးဆရာကဘာသာရေးအကြောင်းပြောလိုက်လို့ဆိုရင်နိဗ္ဗာန်ရကြည့်အောင်ဘာသာဆိုတဲ့စကားကိုဘုရားဘာသာပြန်ကြည့်နေပေါ့နော်ဗမာစကားနဲ့ဘာသာပြန်လဲပဲဘာသာအားမလို့ပါဠိနဲ့ဘာသာပြန်ဘာသာဆိုတာစကားဆိုတာအဲ့ဒါဘာသာဆိုတာ language ဒါဆိုလို့သုံးတဲ့နေရာမှာပေါ့နော်ဗုဒ္ဓဘာသာဆိုတဲ့စကားလုံးသုံးတယ်ဒါတော့အများဆုံးပေါ့နော်ဒါပေမဲ့ဦးလို့ဒီကြောက်တဲ့ချိန်မှာဆရာတော်မြင်များနဲ့ရှင်ဒီကူတယ်ဂျိမ်းမန်ပြီးတော့နယူးဇီလန်အင်္ဂလန်အမေရိကန်အော်စတြေးလျစသည်ပေါ့နော်ဆရာလည်းရင်းနေတယ်အဲ့တော့ဒိတ်မန်ကဆရာတော်လည်းရင်းနေတော့သူနဲ့စကားပြောပြနေဘာသာရေးကြောင့်ပေါ့နော်ဘာသာရေးကြောင့်ပြောတာသူကဘာပြောလဲဆိုတော့ religious is like an opium ဘာသာဆိုတာ religious ခေါ်တာ religious ဘာဖြစ်လို့ဘာသာခေါ်လဲ religious ဆိုတဲ့စကားလုံးကလာ who believe into God ဖန်ဆင်းရှင်ကိုယုံကြည်သူများကိုယ်ဝယ်တဲ့အရာကိုဘာသာလို့ခေါ်တယ်အဲ့ဒါနားလည်ဖို့အဲ့ဒီကိုဖြုတ်ထားမယ်နော်ဘာသာဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ကဘာသာဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ကဖန်ဆင်းရှင်ကိုယုံကြည်သူများတဲ့အင်္ဂလိပ်စကားက religious အဲ့ဒီစကားလုံးရဲ့မူရင်းက religion who believe into God ဖန်ဆင်းရှင်ကိုယုံကြည်သူများအဲ့ဒါကိုပြန်ပြီးဦးဇင်းတော်ဖန်ဆင်းရင်ယုံကြည်တာလားမဟုတ်ဘူးဖန်ဆင်းရပါပြီကိုယ်ကဖန်ဆင်းရင်ဖြစ်တယ်ကိုယ်တို့လို့ရင်သူကလေးရောက်မယ်လူနဲ့ဒီမှာဖြစ်နိုင်မယ်အကုသိုလ်နဲ့အပဲကြတယ်အားလုံးဖန်တီးတာကိုယ်လေအဲ့ဒါနဲ့သူကပြောတယ် religious is like opium ဘာသာရေးဆိုတာတဲ့လူတွေအတွက်ကတော့မူရည်စေဝါတစ်မျိုးပဲအဲ့
အဲ့ဒီမူရစေဝသုံးပြီးနောက်ဆုံးခက်တယ်လို့ဘာသာယုံကြည်မိပြီလေနောက်ကိုစုပ်ဖို့သိခက်တယ်ဘာဖြစ်လို့လဲဘာသာရဲ့ဥတရာကဒိဋ္ဌိယူမှာအဲ့ဒီအယူမှားတော့ပြောတင်ပြတယ်ဘာသာရေးဆရာတွေတင်ပြတယ်အဲ့ဆိုသူတို့ဒီဘာသာရေးဆရာလာတော့မေးရင်သူကဘာသာရေးဆရာမဟုတ်ဘူးတန်ခါကတော့ကိုယ်ကတင်ပြမှာပေါ့သူပြပါတော့သူပြတော့ညာပြနော်တာမစီပြပါနော်ဒါတန်ခါအစစ်မဟုတ်သေးဘူးဒါပေမဲ့တန်ခါဖြစ်ဖို့အတွက်ကျူးတဲ့ပုဂ္ဂိုလ်တွေသူပြပါတော့တရားဟောတဲ့သီလသမာဓိပညာကိုကောင်းအောင်ကျင့်တာဥစုပြပါတော့ဖြောက်ဖြောက်ကျင့်တာအဲ့ဒါဘာသာရေးဆရာမဟုတ်ဘူးလေကိုကျင့်ရကောင်းမအောင်ပြုပြင်နေတဲ့ပုံတော်တော်မတွေ့နဲ့နော်အဲဒါနဲ့ဘုရားတော်ကဒီကတော့အတွေ့အကြုံနဲ့ဒီဟိုပေါ့လေးလာများမှုပါပဲပြောတယ်မယုံတယ်ဘာသာရေးဆရာတွေကမှပြောတယ်ဆိုတော့မှန်တယ်ရှိတယ်တဲ့ဘယ်ကိုစားပြီးရင်မစားဘဲနေနိုင်တယ်လို့ပဲတဲ့ဘာသာယုံကြည်ပြီးရင်နောက်ဆုံးကိုသိခက်သွားတယ်တဲ့ဒါပေမဲ့ဦးသိရှိမှသူပြောတာနော်ဦးစီးကဘာသာရေးခေါင်းဆောင်တရားနေတယ်သူသိထားတယ်။ဒါကိစ္စကပြောလို့ဆိုရင်ပေါ့နော်။ဘုရားဘာသာရေးတွေသူသိတာဟုတ်။အဲ့ဒါကဆက်ပြောတယ် that Buddhism is not religious ။ဘုရားဝါဒကဘာသာမဟုတ်ဘူး။မှန်တယ်။ဘုရားဝါဒကဖန်ဆင်းခြင်းမဟုတ်ဘူး။ဦးဇောဘုရားရုံးလို့ဖန်ဆင်းခြင်းထင်လို့လား။မဟုတ်ဘူး။ဘုရားကလူချက်ကလူတယောက်လူနေနဲ့မွေးလာတာပါရမီပြည့်ပြီးတော့အရေးသွေးပြည့်တဲ့လူတယောက်ဒါကြောင့်လူမို့လို့သူအိုရနာနဲ့သိတယ်လေဗျာမို့အောင်တော့မသိအောင်တော့မသိဗျာတောက်ပြတ်သွားတာ passage ကဘရောမှမဟုတ်ဘရောမှမနာဘရောမှမသိဘူးပြီးတော့ passage လို့လည်းဘူးမှမဖြစ်နိုင်ဘူးအဲ့ဆိုတော့ passage မယုံဘူးအဲ့ဒါသူက dead ပဲ Buddhism is not religious ဘုရားဝါဒဘုရားဘာသာ religious မဟုတ်ဘူးတဲ့အဲ့ဒါဥစဉ်သိကျင်တာပေါ့အဲ့ဒါဆိုဘုရားဘာသာမှာလဲဆိုတော့ Buddhism is philosophy အတွေ့အခေါ်ဘုရားဝါဒကတဲ့ဘာဆိုလို့သိနေဘာဆိုလို့သိဘူးအမှားမှန်ပွဲခွက်ချစိတ်ကလာတဲ့အဲ့ဒါအမှားမှန်ခွက်ချစိတ်ကဒါဆိုသူသိတဲ့တော်ပြောတာလေဘုရားဝါဒအမှားမှန်ခွက်ချစိတ်ကမမြဘူးအမှားကိုပယ်ပြီးတော့အမှန်ကိုကျင့်တာဒါကြောင့် practicing လက်တွေ့တော့ဖြတ်တာ theoretical တက်တဲ့မို့ practical ပါတယ် theory နဲ့ practical ကိုနှစ်ခုတွဲပြီးသုံးတာဘုရားဝါဒအဲ့ဆိုစဉ်းစားကြည့်ဦးဇင်းတို့ဗုဒ္ဓဝါဒကိုပို့ရတဲ့ပုံပေါ်လေးသိထားဖို့ဘုရားရှိခိုးတယ်ကဧတံဗုဒ္ဓနာပါဒနာနဲ့တော့လေဧတံဗုဒ္ဓနာဘာသာလို့မတော့ဗုဒ္ဓပါဒနာသစ္စာလေးပါးမြတ်တရားကိုပัญชတိတင်ကိုလိုတဲ့ပြီးတော်မူတဲ့ဖရာဆုံးမခဲ့တဲ့သီလသမာဓိပညာကိုဗုဒ္ဓပါဒနာဟောမှုဘာသာအဲ့ဘာသာတော့ညီမတာလားတော့လို့ဆိုညီမပွားဘူးဆိုတော့လူတဲ့သီလသမာဓိပညာလူတဲ့သီလသမာဓိပညာဆိုရင်ဘုသူသားတယ်ဘုသူမသားဆိုပြောကြမှာမလို့ဒါကြောင့်ဟေးလေးဝါလာပြောနေတယ်အဲဘာသာရေးသမားညဉ့်ညဲဆိုတာနဲ့အမှားမှန်ကိုပြောပြီးတော့အမှားဆိုရင်ဖယ်ရမယ်အမှန်ဆိုကြည့်ရမယ်ပြောပြီးဒါကဘာသာရေးသမားမတူအဲ့ဒါဘာသာရေးကိုအသက်သွေးတဲ့ပုံစံတွေကြောင့်လူတွေကပါတယ်တေချီအမှန်မမြင်ဘူးအမှားမြင်တဲ့တွေပါဖြစ်တယ်ဘာသာရေးဆရာရဲ့ပြောတဲ့စကားကိုယုံနေဟုတ်တာမဟုတ်တာတော့ဒါပေမဲ့ तू က impressive ဘာသာရေးဆရာတွေကဒါ train လုပ်တဲ့နေရာမှာတိတ်တော်တယ်ပြောရမှာပေါ့သူတို့ကိုလေပြပွားများဆို train လုပ်ရတာဖြစ်တယ်တို့ဘာဖြစ်လဲဆိုတော့ပြောရင်ယုံကြည်တယ်ဘာဖြစ်လို့ဥမာခေါင်းကြီးရတယ်ပါမှာပေါ့နော်ဦးဇင်းတို့လည်းခရစ်ယာန်အစ္စလာမ်ဟိန္ဒူရဲ့ကျောင်းလူတက်ခဲ့တယ်ဆရာကြီးအားလုံးကခရစ်ယာန်လေးကြီးပဲဦးဇင်းခရစ်ယာန်မဖြစ်ခဲ့ဘူး no argument there အဲ့ဒါလည်းပဲညီမောစမလို့လေသူယုံတာသူတော့ကိုယ်ရောမယ်ဒါပြီးမှမဟုတ်တာတော့မလုပ်နဲ့လေလူဆွဲကျွလွန်လို့လုပ်တဲ့ခရစ်ယာန်ဆိုမရှိတယ်လို့လူဆွဲကျွလွန်လို့လုပ်တဲ့ဘုရားဘာသာဆိုမရှိဘူးလေဘာသာကြောင့်ရေးယူတာမဟုတ်ဘူးလူဆွဲကျွလွန်မှုကြောင့်ရေးယူတာအဲ့ဒါနိဗ္ဗာန်များဆိုတခြားမဟုတ်ဘူးခန္ဓာကင်းရဖြစ်တဲ့နိဗ္ဗာန်များဆိုတာမိုးရမနာရမတရားဖြစ်တဲ့အကြောင်းကိုရခွင့်မရှိတော့ဘူးတဲ့အဲ့ဒါဘာသာလည်းပဲပိုက်တဲ့အရာတစ်ခုပဲတဲ့လူတွေကမှားမှန်ဒီမှားတယ်အဲ့ဒါလို့တိတ်တိတ်ကိုပြန်ပြီးတော့ပြောရမယ်ချုံတယ်ဒီ
Sipwe Ana Medu Dijay Shivu. Here, ne Sivaji Muimedu Over Power Parliament and Gila Assumption. When they do a gym. So, Ciao, did Sipwe Ana Medically candidate where Yaji, Badoma, Mayana, and Yaji, Ana Medu Pella, sit, Pine. Sivaji, we medically candidate, I him there, Yajimu, Sonshone. Media, Kimides with the poet, Dona, Ujinia, Yeside. Pio, Baba, Budu Candidate, Baba Yesiani. Yoga Losia down, Mishu. Era Boda, Bidaman, Severa, Doda, Yatane. Siwaiga, Loba, Yatane. Mediaga, Moha, Yatane. Padaiga, Diti, Yatane. Ahura Bidaman is a media. Severa, Doda, Yatane, Timacando. Siwaiga, Loba, Yatane, Movement. Media, more than it. King begin at the Amama, Majido. Bada is Yaga, Bada you, Loda, Ajale, Dichi, Ama, as we mean, Lola did a Bogia, Yin. Lower did a Boa, Yin. More did a Boa, Kujindia, Mishibu. Dichi Adi a Boa, look how another town, Mishibu. Da, Nanga. Da Siwaye, Da Lumuisi Valley, Da Bada. Yibamia go, Ochotara, Loba, Doba, Moa. As a Bora one and Tilla Kama, Bora Bidama, loaded the other Shibu, people do it. As a post on the Kama, short. You know, the Sigo Penny, the Papa, Mendo, Sigo Penny, the Pinna, Dola G, sit. As a Siabi, Dola G, Yamuana, Libati, Dola G, Yamuana. I know I'm a middle of your name, Dola Gilabo, and I'm moment that comment down to the one. You know, comment on the leader. Sit at the Yamama command. Homes on the Yama, who's on the Yama, comment on the Yamuzua, leader of the Virginia. Majuli, Commander Carrio, settle. I don't know, doesn't move. Go can be given. Don't appeal. Don't appeal. The man is simply the Sudan, who is a bit. Loba Gilida, movement in Loba Gilida, Tija, from there. Jim Bureau, Lugina Bogoria, Jim Quill. Kimi does a Biola Bogoria, Kimi the Biscuit only meant TVG name, only meant Tija and Moha. Looking at the Lodi, Unam to go. Do the image of Araja, to me, my ma, to time the Baha Mesra, the only home over purely. Lugima Moban, Pio, Pava, J. R. Among the Bulumi, Loka, Shibu. He the one energy in the lower more, they came up.
လောဘဒေါသမောဟဖြစ်စေတဲ့ကြရှိနေတာပဲစစ်ပွဲစီးပွားရေးမီဒီယာဘာသာရှိနေတာပဲဘာသာရှောင်ပါစစ်ပွဲရှောင်ပါစီးပွားရေးရှော့ပါမီဒီယာရှော့ပါရှောင်တာနဲ့ရှော့တာမတူဘူးလေဒေါသကိုရှောင်ပါစစ်ပွဲဆိုရင်ရှောင်ဖို့ရှောင်ပါဘာသာရှောင်လိုက်ပါရှောင်လိုက်တာပါပဲငြင်းကြတယ်ဒီမကြီးဘာသာရေးရှောင်လိုက်တာနဲ့ဒုက္ခကလွတ်တယ်အဲ့ဒါကိုရပြီရှော့မယ်စီးပွားရေးရှော့ပါစီးပွားရေးဆိုရင်မလွတ်နေကြတာမဟုတ်ဘူးငွေကြောင့်ကိုချင်းတရားရည်ကျမှုဆုံးရှုံးမခံပါနဲ့ပြီးတော့မီဒီယာခင်မိတယ်ဆိုစကားတစ်ခုကြောင့်ကိုချင်းတရားဆုံးရှုံးမခံပါနဲ့ကိုချင်းတရားရှိပြီးတော့ခင်မိအောင်နေလို့ရပါတယ်ပြီးတော့ရည်ကျမှုရှိပြီးတော့ငွေများများနဲ့ချမ်းသာလို့ရပါတယ်ဒါပေမဲ့စစ်တပ်ပြီးချမ်းသာတာမဖြစ်နိုင်လို့စစ်တပ်ပြီးငြိမ်းချမ်းလို့မရနိုင်ဘူးငြိမ်းချမ်းရင်လို့စစ်တပ်တယ်ဆိုရင်အဲ့ဒါလိမ့်နေတာပဲဘယ်တော့မှဖြစ်တယ်လောကဖြစ်တဲ့ပုံကြီးရင်ထုံးတာမရှိပဲနဲ့ဒါဆိုရင်ရှောင်းစိတ်ကိုရှောင်းပါပြီးတော့ဘာသာရေးကိုရှောင်းပါပြီးတော့စီးပွားရေးကိုရှော့ပါပြီးရင်ဒီရကိုရှော့ပါရှောင်းတာရှော့တာဒူဘူးရှော့တာတော့မဟုတ်နဲ့ရှော့တာတော့လုပ်လို့ရတယ်ဟုတ်ပြီနော်အဲ့ဆိုရင်တို့လောဘဒေါသမောဟများပြီးတော့အပယ်ကြမှာကြောက်နေတာဘာကြောင့်လဲဆိုရင်ကြည့်အမှောင်တွေကများလုံးတယ်အဲ့အမှောင်အောက်မှာနေတာများတယ်လို့လူတွေကတနေ့ကြောက်နေတာသေခါလေးပူကြောက်နေတယ်ပြီးတော့အဲ့ဒါကြအပယ်တော့ကိုကြီးတာမဟုတ်လူတွေကသေမှကြောက်တာပေါ့ဒါကလောကနဲ့ဓမ္မကိုဆိုတော့နှိုင်းရှင်ကြတာဒါလောကမှာဖြစ်နေတာစစ်ပွဲစီးပွားရေးမီဒီယာဘာသာအခုဆိုရင်စစ်ပွဲဖြစ်နေသလားစီးပွားရေးဖြစ်နေတာအခုသိနေတော့ကိုသိကြတော့ပြောတာပဲဒါဘာကြောင့်လဲတော့မသိဘူးဟောမသိကြတာတော့တစ်ခုတော့တစ်ခုပဲဘာကြောင့်လဲမသိဘူးသိကြတစ်ခုဆိုတာကိုသိပေါ်ပြတာတော့ဟုတ်တယ်မလားဒါဆိုရင်ဦးဇင်းတို့ဒီရှောင်းလို့မရဘူးဆိုရင်ရှော့ပါဒီစီးပွားရေးရှောင်းလို့မရပါဘူးမီဒီယာရှောင်းလို့မရပါဘူးဒါကြောင့်ရှော့ပြီးသုံးပါရှော့သုံးရင်အကုသိုလ်နည်းပါတယ်ရှော့ပြီးသုံးရင်အကုသိုလ်နည်းပါတယ်ကိုချင်းတရားပြည်စုံလာမယ်ရင်းချင်းမှုပြေဝလာမယ်ဆိုရင်တော့ဘယ်လိုနည်းနဲ့မှပယ်ကြစရာမရှိပါဘူးเนาะအဲဒါကြောင့်တရားချစ်ခင်တော်စင်များနေမိမိတို့ဘဝမှာလောဘဒေါသမောဟတွေဘာကြောင့်ဖြစ်နေတယ်လဲဆိုတာသိကျင်နေဆိုရင်စစ်ပွဲတွေစီးပွားရေးမီဒီယာတွေဘာသာရေးတွေရဲ့အကြောင်းသိရလေ့လာပြီးတော့ဒါတွေကဒါကိုဖြစ်စေပါလားဒီတဲ့အချိန်ကစပြီးတော့ရှောင်းနေတာရှောင်းလိုက်ပါရှော့နေတာရှော့ပါရှောင်းလဲရှောင်းရှော့လဲရှော့မယ်ဆိုရင်တော့ဒီဉာဏ်လေးရမယ်ကိုကျင်းတဲ့ပြည်စုံမယ်နိဗ္ဗာန်လည်းရမှာပါပဲကျောင်းလည်းပဲကြိုးစားအားထုတ်နိုင်တော့သူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓသာသနာစီရန်တိတ်တေတုဗုဒ္ဓသာသနာစီရန်တိတ်တေတုဗုဒ္ဓသာသနာစီရန်တိတ်တေတုသာဓုသာဓုသာဓုဉာဏ်တော်နဲ့ဉာဏ်သားများအားလုံးကိုယ်ကျမ်းမှာစိတ်ချမ်းသာ